သင်္นานနားထောင်ထားတဲ့သူတွေကအခုမနေ့မှလာတဲ့လူတွေကိုပြန်တင်လိုက်ဟုတ်တယ်အခုကဆက်တင်တဝက်ဖြစ်နေတော့အခုမနေ့မှလာတဲ့လူတွေကမနေ့ကဟာမမီဘူးအဲ့ဒါကိုကျွန်တော်ကအစနေပြန်ပြောနေလေမနေ့ကညနားထောင်တဲ့လူတွေကဒီတိုင်းကြီးထိုင်နားထောင်နေရပဲနှခါပြန်နားထောင်နေရဆိုတော့ခင်ဗျာမနေ့ကနားထောင်ပြီးသားသူတွေကဒီနေ့မှရောက်တဲ့လူတွေကိုခင်ဗျာတို့ပြန်တင်လိုက်ကျွန်တော်ခဏပြန်အေးလိုက်အဲ့ဒါဘူကောင်းနေဒီမနေ့ကသင်္นานလေးပြန်ပြောပါဦးမဟောင်းနဲ့မသိဓမ္မဟောင်းဆိုတာဒီတော့ဓမ္မသစ်ကပြည့်စုံခြင်းဓမ္မဟောင်းကဓမ္မသစ်ကစစ်ဓမ္မဟောင်းမှာတကယ်တရားဓမ္မသစ်မှာပညာတရားစာအနေနဲ့ဖြစ်တယ်ကျေးဇူးတရားဟုတ်ကုပညာတရားကလူမှာအပြစ်ရှိကြောင်းပေါ်ပြကျေးဇူးတရားဆိုရယ်ပုဂ္ဂိုလ်သခင်ယေရှုကတော့မနေ့ကညတာကိုအခြေခံပြီးပြောထားတာနော်အားလုံးပြန်ပြောကြည့်အောင်ဗာနဲ့ဗာလဲဓမ္မဟောင်းဆိုတာဓမ္မသစ်ကဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာပညာတရားကဓမ္မသစ်မှာကျေးဇူးတရားကအဲ့တော့ယုံကြည်သူကပညာတရားအောက်မှာရှိရလားကျေးဇူးတရားကိုခံစားရလားအပြစ်ဖော်ပြခြင်းခံရရလားအပြစ်ဖြေရှင်းပေးခြင်းခံရရလားအပြစ်ဖြေရှင်းပေးခြင်းခံရ။အသင်ပါကိုယုံတာလေ။ဂျေစုတော်ကိုယုံတာ။အနည်းငယ်ပြောထားတယ်ဗျာလေဂျေစုတော်ကိုညအဲ့ဒါမေ့သွားပြီ။ဂျေစုတော်ကိုယုံကြည်သောအဖြစ်ကယ်တင်ခြင်းသို့ရောက်ရ၏။သင်ပါကိုယုံတာလေ။သင်ပါကိုယုံတာလေ။သင်ပါကိုယုံတာလေ။ကျေးဇူးတော်ဆိုတာခရစ်တော်သည်သင်အဖြစ်ကြွေးအလုံးကားတိုင်းမှာစပ်ပေးပြီးကြောင်းကိုယုံကြည်တာသင်ယုံလို့စပ်ပေးတာလားစပ်ပေးပြီးကြောင်းယုံကြည်တာလားစပ်ပေးပြီးကြောင်းယုံကြည်တာဘာလို့ယုံတာလဲစပ်ပေးပြီးကြောင်းဟုတ်တယ်ကျေးဇူးတော်ဆိုရင်ခရစ်တော်အဖြစ်ကြွေးစပ်ပေးပြီးကြောင်းကိုယုံကြည်တာသင်ယုံကြည်လို့စပ်ပေးတာမဟုတ်ဘူးစပ်ပြီးပြီဆိုတာကိုယုံကြည်တာအာမင်မနေ့ကကျွန်တော်တရားဟောရင်းနဲ့ဥပမာပေးပြီးပြောတယ်ဆိုင်မှာကျွန်တော်တို့မှုန့်စားတယ်ဟုတ်လားစားပြီးသွားတဲ့အခါပိုက်ဆံရှင်းလို့မေးတော့အာဘယ်သူကလဲမသိဘူးပိုက်ဆံပေးပြီးသွားပြီကျွန်တော်မသိလိုက်ခင်မှာပိုက်ဆံပေးပြီးသွားပြီအဲ့ဒါကိုကျွန်တော်ကသဘောတူလိုက်တာနော်တရားဟောင်းနဲ့ကျွန်တော်ပြောတဲ့ဟာခင်ဗျားတို့ဟိုရှိလားတော့မသိချားမိလားတော့မသိဘူးအဲ့တော့ကျွန်တော်သဘောတူလို့သူတို့ပေးတာမဟုတ်ဘူးပေးပြီးသွားပြီဆိုတော့ကျွန်တော်ဘက်ကသဘောတူတာကျွန်တော်မသိခင်ကတည်းကသူတို့ကကျွန်တော်စားထားတာကိုပိုက်ဆံမလုပ်ထားပြီလေရှင်းထားပြီအဲ့တော့သင်တဲ့ကျွန်တော်လောကကြီးမှာမမွေးလာခင်ကတည်းကသခင်ယေရှုဟာကားတိုင်းမှာကျွန်တော်ရဲ့အဖြစ်ကြွေးအလုံးရှင်းပြီးသွားပြီအာမင်အဲ့ဒါကိုကျွန်တော်တို့ကဘာဖြစ်တာလဲယုံကြည်တာတနည်းအားဖြင့်သဘောတူတာဟုတ်ပြီနော်အဲ့တော့သင်ယုံကြည်မှဖခင်လှုပ်ပေးတာမဟုတ်ဘူးဖခင်လှုပ်ပေးပြီးပြီဆိုတာကိုကျွန်တော်တို့ကယုံကြည်တာဖြစ်တယ်နော်ဒါကြောင့်ဘာကိုယုံတာလဲယေရှုတော်ကိုယုံတာယေရှုတော်ဆိုတာခရစ်တော်ဒီကားတိုင်းမှာသင်အဖြစ်ကြွေးအလုံးစပီပီကြောင့်နော်စပီကြောင့်အဲမနေ့ရဲ့ evenish ကိုဖတ်တယ်ယုံကြည်သောအဖြစ်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ်လိုလျောက်ရောက်သည်မဟုတ်ဖခင်သခင်တနာတော်မူရာဖြစ်သည်ကိုယ့်ကုသိုလ်ကြောင့်
ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်သို့ဖြစ်၍ဘယ်သူများဝါချွာစရာခွင့်မရှိအဲ့တော့ဂျေစုတော်ကိုယုံကြည်သောအဖြစ်ကယ်တင်ခြင်းသို့ရောက်ရ၏ပြောကြည့်ပါလေဂျေစုတော်ကိုယုံကြည်သောအဖြစ်ကယ်တင်ခြင်းသို့ရောက်အဲ့တော့တချို့ကအာဂျေစုတော်ဆိုတာဒါကတော့ကယ်တင်ခြင်းတော့ဟုတ်တာပေါ့ကွာဂျေစုတော်ဆိုတာကယ်တင်ခြင်းတော့ဟုတ်တာပေါ့ဆိုတော့နေ့စဉ်အသက်တာမှာတော့သူကဂျေစုတော်မဟုတ်တယ်လို့စဉ်းစားတယ်အဲ့တော့ဂျေစုတော်ဆိုတာကယ်တင်ခြင်းတခုတည်းမဟုတ်ဘူးသင်ရဲ့နေ့စဉ်အသက်တာမှာလည်းအဲ့ဒီဂျေစုတော်ကိုခံစားရတယ်အာမင်အဲ့တော့ဒါဝိဒ်ကစာလံ23မှာစာလံ23ကိုရေးတဲ့အချိန်မှာဒါဝိဒ်ကလူငယ်လေးပဲခြတိတ်ပဲရှိသေးတယ်။တောထဲမှာတိုးချောင်းနေတာ။တောထဲမှာတိုးချောင်းနေတာ။ဟင်းနံတော်တော်မွေးပါတယ်နော်။စုံစမ်းခြင်းပဲ။ရက်လိုက်မယ်။ဆိုတော့တောထဲမှာတိုးချောင်းနေတဲ့ခြတိတ်လေးပဲ။အဲ့ဒီတိုးတွေကိုကြည့်ပြီးတော့မှ तू ကဖျားအောင်မြင်တယ်အာမင်။ဒီသူတွေကိုငါကစောင့်ရှောက်ပေးတယ်လို့ငါကိုဖရားစောင့်ရှောက်ပေးတယ်အဲအောင်ဆာလံ23မှာသူဘာစရေးလဲသာဝရဖရားသည်ငါဤသူဒိန်ဖြစ်တော်မူ၏ဒါဆိုရင်ဒါဝိဒ်ရဲ့သူဒိန်ကဘယ်သူလဲဘယ်သူလဲကျွန်တော်တို့ရဲ့သူဒိန်ကရောသင်ရောက်ဆရာမဟုတ်ဘူးလားဒီနေ့လူတွေကသိုးဒိန်ဆိုရင်ဘယ်သူ့ကိုပြင်းမြင်လဲဘုရားကျမတို့ရဲ့သိုးဒိန်ကြီးလေဆရာဆန်းကြီးကျွန်တော်ဖရားကြောင့်ကျွန်တော်သင်ဟုတ်ဆရာပါကျွန်တော်သင်ဟုတ်ဆရာเนาะကျွန်တော်ရန်ကုန်မှာ Body of Christ Church ရဲ့အသင်းတော်ရဲ့သင်ဟုတ်ဆရာကျွန်တော်ဖရားကြောင့်မှလည်းရှိတယ်အန်တီတရားကိုဒီလိုလာပြောတယ်ဆရာကကျမသိုးထိန်ကြီးเนาะအဲကျွန်တော်ဖရားကြောင့်မှနည်းနည်းဟိုအသက်ကြီးကြီးဘလောက်ထည့်အောင်ရှိသော68နှစ်ထိရှိတယ်ဟာလေလုယာဘုရားကြောင့်မှတက်နိုင်တယ်နော်ဟာကျွန်တော်လုံးဝဆက်လူရိုက်တယ်သူကသူလာပြောတယ်မြီးရွာရောပါတော့တူမရွာရင်လည်းလာတယ်အကားပေါ်အတက်ဆင်းပါ냐အကုန်ဆင်းပြေတယ်ဟာ68နှစ်ရှိတယ်86နှစ်ရှိတယ်80အဲ့လိုနည်းနည်းအကြီးပိုင်းပေါ့56ရှိတော့ကိုကလည်းအမေတွေလိုအဖွားတွေလိုဖြစ်နေရလေပြောလို့မရဘူးတင်မှာ pass လုချင်လားလို့စိတ်ချနိုင်ပြီးတော့ဆိုတော့အဲ့ကန်ဒီတရားရှိဆရာကျမသိုးထိန်ကြီးနော်ငါကျွန်တော်ပြောတယ်အန်တီကိုကျွန်တော်မထိန်ဘူးအန်တီကထိန်လို့လည်းမနိုင်ဘူးဆရာထိန်လို့လည်းမနိုင်ဘူးအဲ့တော့ကျွန်တော်ပြောမယ်ကိုအတင်းသူအတင်းသားမပြောနဲ့ကိုမွေးထားတဲ့သမီးတွေတော့24နာရီပတ်လုံးမထိန်နိုင်ဘူးအခုတို့ရန်ကုန်မှာကျွန်တော်မဟာချိုင်းမှာဟုတ်ပါအဲ့တော့လူလူချင်းက24နာရီပတ်လုံးမထိန်နိုင်ဘူးတင့်ကို24နာရီပတ်လုံးစက္ကန့်နဲ့အမျှစောင့်ထိန်ပေးတာဖရားပဲရှိအာမင်အဲ့တော့တင့်ကိုလူကထိန်တာလားဖရားထိန်တာလားဖရားဒါဆိုရင်တင့်ရဲ့သိုးဒိန်ကတင်းအုပ်ဆရာလားဖရားလားဖရားတင်းအုပ်ဆရာလားဖရားလားဖရားဒါပေမဲ့ဒီနေ့ခရိယန်တော်တော်များများသိုးဒိန်လို့ပြောလိုက်ရင်မျက်စိထဲမှာဘာလို့မြင်လဲတင်းအုပ်ဆရာတင်းဥဆရာကိုဘာလို့ထင်နေလဲသိုးဒိန်လို့ထင်နေတယ်တင်းဥဆရာမရှိရဘူးလို့မပြောဘူးဒါပေမဲ့တင်းဥဆရာသိုးဒိန်မဟုတ်ဘူးသိုးဒိန်တပါးပဲရှိတယ်အဲ့ဒါယေရှုခရစ်တော်ဖြစ်တယ်အာမင်ပြီးတော့မှလူကပဲထိန်နေသေးရင်ပေါ့နော်တင်းကိုတင်းဥဆရာထိန်နေတယ်လူကထိန်နေရတယ်ဆိုရင်အဲ့ဒါတင်းဖျားနဲ့မသွားလာတတ်သေးလို့ဒါကြောင့်ဘယ်သူကထိန်ပေးရလဲလူကထိန်ပေးရကျွန်တော်မှမြန်မာလူငယ်ပြည့်စုံပြိုးထောင်ရေးသာသနာဆိုတော့မူရည်စေဝါယက်သေးသာဆွဲတဲ့လူငယ်တွေကိုပြိုးထောင်ပေးတဲ့သင်တန်းကျောင်းရှိတယ်။ဆိုတော့အနေနဲ့ရက်ကမူရည်စေဆွဲလူငယ်တွေကျွန်တော်စမှာလာပြီးတော့နှုတ်ကပတ်တော်ခံယူကြတယ်။လောလောဆယ်အယောက်40ကျော်ရှိတယ်။အဲ့တော့အဲ့ဒီမူရည်စေဆွဲလူငယ်တယောက်ကရောက်လာလို့ရှိရင်ကျောင်းကိုရောက်လာလို့ရှိရင်အပြင်လုံးဝမသွားဘူး။အဖေကျောင်းလာတဲ့လေကျွန်တော်ကျောင်းကရှိတယ်သူတို့ကျောင်းကနဲ့အတူတူလာဖျက်ရှိခိုးပြီးရင်ပြန်။အပြင်လုံးဝထွက်ခွင့်မရှိကတော့မရှိအဲသူတို့ကတော့အပြင်ထွက်ချင်တာဗောလေဆရာကျွန်တော်ယုံနေမလားအယုံတာဗောကျွန်ဟိုမှာဘောပင်လေးအခုဝယ်ပြီးချက်ချင်းပြန်လာမယ်မသွားပါနဲ့ဆရာယုံနေလဲပြောတယ်ယုံနေဒါဆိုသွားလိုက်မယ်အမသွားပါနဲ့ဆရာယုံနေလဲပြောတယ်ကွာပေးလဲမသွားဘူးလေဟုတ်တယ်စိတ်မချလို့ယုံတော့ယုံနေစိတ်မချကြက်ကြက်တယောက်လာပါအောင်ဆရာတယောက်လာပါအောင်ဒီမှာဘောပင်လေးလိုက်ဝယ်ပေးလိုက်ပါ
အစပင်ညမဲ့သွားညက်ပေးလိုက်ပါဟုတ်လားဖနက်ဝယ်မဲ့သွားဝယ်ပေးလိုက်ပါအဲ့တော့သူတို့ကသွားရင်ဘေးကလူတယောက်နဲ့ဆရာတယောက်နဲ့သွားတယ်အဲ့ဒါဘာဆွဲနေလို့လဲဟေးဘိန်းစားဘိန်းစားအဲ့တော့အဲ့ဘိန်းစားကိုဘသူကထိန်လဲလူကထိန်တယ်အဲ့ဒါချမ်းစာတင်ပေးရင်ချမ်းစာတင်ပေးရင်တဲ့သူတို့ခရစ်တော်နဲ့အသက်ရှင်သောသူတွေဖြစ်လာတယ်အာမင်အဲ့ဒီကြတော့ဆရာမနေ့ကအမေဖုန်းဆက်တယ်လူဂျုံရှိလို့တဲ့မြကြီးနားနေပြီးတော့ကျွန်တော်ပစ္စည်းတွေထည့်ပေးလိုက်တာစမ်းချောင်းမှာရောက်နေတယ်ကျွန်တော်သွားယူမယ်ဆရာသွားလိုက်သွားလို့ရပြီလားရပြီလားအဲ့ဒါသူဖေယားနဲ့အသက်ရှင်တတ်သွားလို့အာမင်အဲ့တော့လူကထိန်နေသေးရင်လူကထိန်နေသေးရင်ဒီထဲမှာပါလားအဲ့တော့တင်းယုတ်ဆရာကိုသိုးထိန်လို့ထင်နေရင်ပိစားစင်မယ်ဟုတ်လားအဲ့တော့တင့်ကိုလူကထိန်းတာလားဖခင်ကထိန်းတာလားဖခင်ကထိန်းတာအဲ့တော့ထာဝရဖခင်သည်သိုးတယ်အဲ့ဒီထာဝရဖခင်သည်ငါဤဆွေနေမှာကိုယ်နာမည်ထည့်ပြီးတော့ဖတ်ကြည့်ထာဝရဖခင်သည်ဇောသူလင်းဤသိုးထိန်ဖြစ်တော်မူ၏အာမင်ကျွန်တော်သမီးအထွေဆုံးလေးကပထမဦးဆုံးချိန် Sunday School တက်တယ်9နှစ်အရွယ်တော့တက်ပြန်လာတော့သမီးဆန်နေစကူတဲရပျော်လာပျော်တယ်ပပဆီမဘာတင်လဲရွှေချမ်းချက်တင်တယ်ပပကိုစူပြဆန်းလက်ပိုက်ပြီးတော့ထာဝရဖျားသည်ငါဤသိုးဖြစ်တော်မူ၏အောင်မလေးနေရဖျားကိုထိန်းနေတာသူထိန်းတလုံးပြုတ်သွားထာဝရဖျားသည်ငါဤသိုးတယ်ဩဖျားနေမွေးလာတာအဲ့တော့ထာဝရဖျားသင်ရဲ့သိုးလားသင်ရဲ့သိုးဒိန်လားသိုးလားသိုးဒိန်လားသူမဖြစ်စေနဲ့တော့သူလူတွေကဖယားကိုသူတို့ပြန်ထိန်းနေတာကိုရောဟိုကလှုပ်လိုက်ပါအောင်ဒီကလှုပ်လိုက်ပါအောင်ရောက်ခင်အေးကွာအေးကွာတချို့လူတွေကလေနားထောင်ရင်လေသူကဆူတောင်းနေတာမဟုတ်ဘူးဖယားကိုမမိန်ပေးပြီးခိုင်းနေတာဖယားကိုခိုင်းနေတာပြောတော့ဆူတောင်းအောင်ဆူတောင်းတော့တကယ်တော့ဆူတောင်းနေဆိုတဲ့ definition အဓိပ္ပာယ်ကဖယားသခင်နဲ့စကားပြောခြင်းconversation with god ဖယားနဲ့ဘာလို့တာလဲစကားပြောတာအဲ့တော့လူနှစ်ယောက်စကားပြောတာနဲ့ခိုင်းတာနဲ့မတူဘူးနော်ဟုတ်ပါဟုတ်တယောက်ကိုအေးဟိုအလုပ်တရားလုပ်ခိုင်းနေတာအဲ့ဒါခိုင်းနေတာကျွန်တော်နှစ်ယောက်စကားပြောမယ်ဆိုရင်တော့ဒါအပြန်အလှန်ပြောတာဟာကိုကပြောတော့လဲသူနားထောင်နေသူပြန်နားပြောတာကိုလဲကိုနားထောင်အခုကမဟုတ်ကိုကြီးပဲပြောနေတာပြောတာတရားမစက်ပိတ်ပြီးအေးလိုက်လိုက်စိတ်ချပါစေအဲ့လိုဖြစ်နေဟောအဲ့တော့ဖယားကသင်ရဲ့တူတိန်ဖြစ်တယ်အာမင်ပြီးတော့ငယ်လေးအခန်းငယ်လေးကိုရောက်တော့ဒါဝိကဒီလိုပြောပြီးတင်မင်းရေလွန်မိုးသောခြိုင်ထဲသို့လျှောက်သွားသောလေဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်ကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍အဲ့တော့တောထဲမှာသိုးချောင်းနေကလေးကသူနဲ့အတူဖျားရှိတယ်လို့ဒါဝိကသဘောပေါက်တယ်အာမင်ကိုတော်သည်ကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍အခုကျွန်တော်တို့ပြောနေတဲ့အီမာနွေလအတိတ်ပဲပါလေငါတို့နဲ့အတူရှိတော်မူသောဖယားသခင်အဲ့တော့ဖယားကငါတို့နဲ့အတူရှိတယ်ဆိုတဲ့အရာကိုဒါဝိဒ်ကတောထဲမှာသိုးချောင်းကလေးကသဘောပေါက်ပြီးခံစားတယ်အာမင်အဲ့ကိုတော်ဒီအချင်းတို့နဲ့အတူရှိတယ်ပြီးတော့မှအငယ်6ကိုရောက်တော့အကယ်စင်စစ်ဂျေဇုနဲ့ဂယုနာကိုတသက်လုံးခံစား၍ထာဝရဖယားဤအိမ်တော်မှာအစင်မြဲနေရပါလိမ့်မည်အဲ့တော့သူကဖယားကဂျေစုပြုတာကိုတသက်လုံးခံစားမယ်လို့ပြောတယ်အာမင်ဘယ်လိုခံစားမလဲတသက်လုံးဖယားဂျေစုပြုတာဘယ်လိုခံစားမလဲတသက်လုံးခံစားမယ်အဲ့တော့ तू ကအဲ့ဒီကျမ်းပိုက်မှာအပိုင်းနှစ်ပိုင်းရှိတယ်တသက်လုံးဆိုတာအခုမြေကြီးပေါ်ကဘဝကိုပြောတာ Earthly life ကိုပြောတာပြီးတော့မှထာဝရဖျားကြီးအိမ်တော်မှာအစင်မြဲဆိုတာက ever and forever eternity ထာဝရကာလကိုပြောတာအဲ့တော့ဒါဝိဒ်ကတောထဲမှာသိုးချောင်းနဲ့ခြာတိတ်ပဲရှိသေးတယ်ဒါပေမဲ့အခုမြေကြီးတလျှောက်လုံးသူ့ရဲ့ရှေ့အနာဂတ်ဘဝတလျှောက်လုံးမှာလည်းဖျားကျေးဇူးပြုတာကိုခံစားပြီးသူအသက်ရှင်ရမယ်လို့သဘောပေါက်တယ်ထာဝရကာလလည်းဖျားနဲ့ဝင်စားမယ်လို့သူသဘောပေါက်တယ်အာမင်အဲ့တော့ဒါဝိဒ်ကဂျေဇူးတော်ကိုခဏတစ်ဖြုတ်ခံစားရလားတစ်သက်လုံးခံစားရလား
ဘလို့ခံစားရလဲဘလို့ခံစားရလဲအဲ့တော့ဒါဝိဘုရားမှာအမားတွေမရှိဘူးလားရှိပါရှင်အားတော့လေဖရာယေရှုပြုတ်နေတာပဲလားမရက်သွားဘူးပေါ့ယေရှုတော့ရက်သွားလားရက်သွားလားမရက်သွားဘူးမရက်သွားလို့တစ်သက်လုံးခံစားတယ်လို့ရေးတာအာမင်အဲ့တော့ဒါဝိဘုရားမှာအမားတွေရှိလားရှိလားဒါပေမဲ့ယေရှုတော်ကပြက်ပြဲသွားလားပြက်ပြဲသွားလားမပြက်ပြဲသွားဘူးကျွန်တော်ပြောမယ်တင့်အမားကြောင့်ယေရှုတော်ကမပြက်ပြဲဘူးအာမင်အဲ့လိုပြောတဲ့အတွက်တင့်ကိုမှားပါလို့ပြောတာမဟုတ်ဘူးတင့်မှားရင်လည်းယေရှုတော်ပြက်ပြဲသွားခြင်းမရှိဘူး။ဘာဖြစ်လို့လဲဆိုတော့လူရဲ့အမားထဲဖခင်ရဲ့ယေရှုတရားပို့ပြီးတော့ခိုင်ခန့်ကြီးမားလို့ဖြစ်တယ်။အာမင်။ကျွန်တော်ပြောမယ်အခုဒီကျမ်းပြင်နော်ဒီအောက်ကကျမ်းပြင်ကျွန်တော်ခြေအောင်နဲ့ချိုးရင်ကျမ်းချိုးမလားခြေအောင်ချိုးမလား။ခြေအောင်ချိုးတယ်။ချိန်နေတာပေါ့။ကျမ်းပြင်ဘာလို့မချိုးလဲ။ပို့ခိုင်ခန့်လို့လေ။အဲ့တော့လူဘက်ကတခုခုမားတဲ့အတွက်ဖခင်ရဲ့ယေရှုတရားပြက်ပြဲသွားစရာအကြောင်းမရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အမားထက်ဘယ်ဟာပိုခိုင်ခန့်လဲ။ဖခင်ရဲ့ယေရှုတရားပိုခိုင်ခန့်တယ်။ကျွန်တော်တို့ရဲ့အမားထက်ဘယ်ဟာပိုကြီးမားလဲ။ဖခင်ရဲ့ယေရှုတရားပိုကြီးမားတယ်။ဒါကြောင့်ဒါဝိဒ်ဘုရားမှာတချိန်ထက်မကတဲ့အမားတွေရှိတယ်ကျမ်းစာမှာဖတ်ကြည့်။ဒါပေမဲ့ तू ရေးထားတာကိုကြည့်တော့ तू ကတစ်သက်လုံးပါခံစားရလဲ။တစ်သက်လုံးပါခံစားလဲ။ယေရှုတော်ခံစားတယ်။အဲ့ဒါကြောင့်ဒါဝိအမားတွေရှိပေမဲ့လေဖခင်ရဲ့ခြေစူးပြုခြင်းကတော့သူ့အသက်တာမှာရပ်တန့်သွားခြင်းမရှိဘူး။ तू မားနေတာရှိရှိရင်လေ तू ကတော့ဘာခံစားနေရလဲ။ခြေစူးတော့ခံစားနေရတယ်။အာမင်။အာမင်။ကျွန်တော်တို့ကမကြာခဏဖခင်ကလူတချို့ပို့ချစ်တယ်လို့စဉ်းစားတတ်တယ်။ဥမာဖရာမှုတော်ဆောင်နေတရားဟောဆရာတွေဆိုရင်တော့ဖရာသခင်ကပို့ပြီးတော့မှငါတို့ထဲပို့ချစ်မယ်လို့ကျွန်တော်တို့ကစဉ်းစားတတ်တယ်ဆရာတို့တော့ဖရာပို့ချစ်မှာပဲเนาะဘာဖြစ်လို့ဆရာတို့ကဖရာမှုတော်ဆောင်နေလေဖရာအစီခံနေတာလေဆိုရဲလို့စဉ်းစားတတ်တယ်เนาะပြီးတော့မှဆရာတွေစီမှာရှိတဲ့သခင်ယေရှုကလည်းနည်းနည်းပို့ကြီးတယ်လို့လူပါလူစဉ်းစားတယ်အီမာနွေလအတိပဲပါလေအဲ့တော့ဆိုရင်သင်နဲ့အတူဖရာရှိလားရှိလားရှိတင်းနဲ့အတူဖျားရှိတယ်လို့ကျွန်တော်နဲ့လည်းဖျားအတူရှိလားအဲ့တော့တင်းစီမှာရှိတဲ့သခင်ယေရှုခရစ်တော်နဲ့ကျွန်တော်စီမှာရှိတဲ့သခင်ယေရှုခရစ်တော်ဘသူကပိုကြီးလဲသူပိုကြီးလဲအတူပဲဒါပေမဲ့စိတ်ထဲမှာတော့ဆရာကြီးကနည်းနည်းတော့ပိုကြီးမှာပေါ့ဟဲ့ဖျားမျက်နှာလိုက်ပြီးနည်းနည်းပိုကြီးတဲ့သခင်ယေရှုကိုပေးထားတယ်လို့လို့ပါလားကျွန်တော်တို့ဆရာဆန်နီတို့စီမှာရှိတဲ့သခင်ယေရှုကတော့သိတ်ကြီးနိုင်စရာအကြောင်းမရှိဘူးကျွန်တော်ဂျပိန်နေဆိုတော့လေနော်ဆရာဇော်မင်းတို့ဘာလို့ဆရာဆိုနည်းနည်းပူချီမဲ့တဲ့တယ် you know ဆရာဆန်နီရဲ့အကူတယောက်ရှိရခုဩစတြေးလျမှာဟိုတင်းအောင်ဆရာလုံးနေဆရာဥဇော်ဝင်းဆိုတော့သူကလည်းလူကောင်းထော်ထော်ကြီးဆရာဇော်မင်းကလည်းတည်တဲ့အတိုင်းပဲအဲ့တော့လူတစ်ယောက်ကဇော်ဝင်းကိုတွေ့တော့လဲချီဇော်မင်းတွေ့တော့လဲချီဇော်သူလင်းဆိုတာလာမယ်ဆိုအချီးလို့ထင်တာနာမည်ရလေခက်စင်စီဆိုတော့ဇော်ဝင်းလည်းတွေ့ဦးတယ်နဲတာကြီးမဟုတ်ဘူးဇော်မင်းလည်းတွေ့ဦးတယ်နဲတာကြီးမဟုတ်ဘူးနောက်တစ်ယောက်ကဇော်သူလင်းဆိုဒီကောင်ပိုကြီးမယ်ထင်တယ်လာတော့လူပလန်ဖြစ်တယ်လာပြောတယ်ကျွန်တော်ကဆရာဇော်ဝင်းတို့ဆရာဇော်မင်းတို့တွေ့ဦးတယ်ထွားထွားကြီးတွေဆိုတော့ဆရာကိုလည်းအဲ့လိုတွေ့ထားတာပဲမဟုတ်ဘူးကျွန်တော်ကထိန်းတာကဲကောင်းပြီအဲ့တော့တဲ့နဲ့တူရှိတဲ့ခရစ်တော်ကဆရာဒီမှာရှိတဲ့ခရစ်တော်တူလားတူလားတူတယ်အဲ့ဒါကြောင့်ဖခင်ကလည်းကျွန်တော်တို့အယောက်စီတိုင်းကိုအတူတူပဲချစ်တယ်အာမင်ဖခင်ကပို့ချစ်နေတဲ့လူရှိလားရှိဘူးမချာခဏကလူတွေကဒီလိုလဲမေးတယ်ဆရာသမီးသုံးယောက်ရှိတယ်ဘယ်တယောက်ကိုအချစ်ဆုံးလဲဘယ်သူ့ကိုပို့ချစ်လဲဟိုအကြီးဆုံးလားအထွေးဆုံးလားအလလာဟုတ်ပါအဲ့ဒီညီမတွေကလည်းသူ့ကိုပို့ချစ်တယ်လို့လို့ကိုယ့်ကိုပို့ချစ်တယ်လို့လို့အငင်းလဲပွားတယ်အဲ့ဒါသူတို့ site သူတို့ site မိဘဘက်ကတော့အတူတူပဲချစ်တယ်အာမင်ဟုတ်တခါတလေမိဘကဟိုအပေတေတကောင်ပါအဲ့ကောင်ဂယူ site ရတယ်မှာနော်အပေတေအဲ့ဆိုဘေးလူတွေအမေတို့ကအဲ့ငမူးဘက်ဂယူ site နေတလားကျမတို့တော့ဂယူ site နေကျွန်တော်တို့တော့ဂယူ site မဟုတ်ဘူးကောင်းတဲ့လူကစိတ်ချထားလို့ရတယ်လေ
ဲ့တော့မကောင်းတဲ့လူကိုမိဘပို့ပြီးပါလို့ပြရလဲမြူဆိုင်ပြရတယ်အဲ့ဒီခါမှာဒီကောင်းတဲ့လူကသူ့ကိုတိတ်ပြီးဂီယူမဆိုင်တော့သူ့ကိုတိတ်မချစ်ဘူးဟဲ့လားဟိုတယောက်တော့ငမူးတော့အများရအမေကအရေးတကြီးနေဆိုအဲ့ဒီကောင်ကိုပို့ချစ်တယ်လို့ယူဆအမှန်တော့မိဘဆိုတာအတူတူပဲချစ်ပါတယ်အာမင်ဒါပေမဲ့ဒီကောင်စိတ်ချလို့မရဘူးလေလင့်ခိုးမဲ့ကောင်လေဟာမနေ့ကပြောသလိုမျက်စိရောက်ကအပြောင်းမခံနိုင်တဲ့အမျိုးလေးတော့တော့တစ်ချိန်လုံးကြည့်နေတာအဲ့ဒါကိုကအမေတို့ကတော့အဲ့ဒါကိုပဲပို့ချစ်နေတယ်ဆိုအမှန်တော့မိဘကတော့ဒီအပေတေကိုနည်းနည်းပို့ပြီးခဲလို့ပေးရတာပေါ့ကောင်းတဲ့တယောက်ကတော့ဒါစိတ်ချလက်ချလွတ်ထားလို့ရတယ်ဟိုကအလွယ်ပြောမယ်ကွာအိမ်ဆောင်ခိုင်းလို့ရတယ်အမေပြင်သွားမယ်နော်သမီးအိမ်ဆောင်လိုက်ဆိုရင်လိမ်မာတဲ့ကလေးကအိမ်ဆောင်ရတော့မလားဒိန်းစားကိုသားကြီးအိမ်ဆောင်လိုက်ဆိုတော့မတိတ်လုံးရှင်းလာတာအခုရောင်းလာတာငယ်တော့ကျော်တကင်းတယောက်လေသူမိဘတွေကအိမ်နူရသည်မှာတိတ်လုံးပကံသွားကြတော့သူအိမ်ဆောင်ပြီးကြံခဲ့တာကျွန်တော်လည်းသူစိတ်ချပြီးကြံခဲ့တာခဏလေးပတ်စပ်မရှိဘူးအိမ်ရှိရဆူဖာရီဆက်တီအကုန်လုံးအကုန်ရောင်းလာပြတော့တန်ကျိုးရိုက်တယ်ပကံဝင်တယ်သူကျွန်တော်အိမ်ရှင်းတာပြန်လာအိမ်ရှင်းကမှမရှိသူဘယ်ဒါနဲ့လိုက်တာကြီးလားအဲ့တော့ပြောစင်တာကောင်းတဲ့တယောက်ကစိတ်ချလို့ရတယ်အဲ့တော့မကောင်းတဲ့တယောက်နည်းနည်းပူခဲလို့ဟာဒါပေမဲ့မိဘရဲ့သဘောကတော့သားသမီးလို့ပြောရင်လိုပဲချစ်လေအတူတူပဲချစ်တယ်အိမ်မှာသမီးဟင်းချက်ထားတယ်မနေ့ကကျွန်တော်ပြောတယ်ကျွန်တော်သမီးဆုံးရဲ့ပညာရေးအခြေအနေက3မျိုးဟာအကြီးကထူးချွန်တဲ့အလက်ကပုံမှန်အငယ်ကတော့နည်းနည်းဖြစ်နေဒါပေမဲ့ချက်ထားတဲ့တမင်းကို3ယောက်လုံးအတူတူစားခွင့်ရှိတယ်နော်ရှော့စားတဲ့လူပိုစားတဲ့လူမရှိတော့အေးတမင်းကြီးနေရတော့အသာစားသေးလားဟိုအလက်အနေအားလူပဲနော်အထွေးဆုံးနေအသားတွေအားလူလုံးဝမထိနဲ့အရင်နဲ့ပဲစားရှိလားမရှိဘူးအတူတူစားခွင့်ရှိလားအတူတူခံစားခွင့်ရှိလားအာမင်အဲ့တော့ပြောမယ်ဖယားကကျွန်တော်တို့အရောက်စီတိုင်းကိုအတူတူပဲချစ်ပါတယ်အဲ့ဒါကြောင့်တူညီတဲ့သခင်ယေရှုကိုပေးထားပါတယ်အာမင်ရှင်မသဲအခန်းကြီး27မှာအဲ့ဒီတိကနေပြီးတော့နည်းနည်းဖတ်ကြည့်အောင်အခန်းငယ်တိကနေနည်းနည်းဖတ်ကြည့်အောင်27sorry sorry ခန်းကြီး20 sorry 20Yeah.
ရပြီဒီချောင်းရမှာမနဲ့စိုးစိုးကနေစပြီးတော့မှအလုတ်ဝင်တဲ့သူတွေအကြောင်းပြောတယ်နောက်ဆုံး9နာရီအချိန်မှအလုတ်ဝင်တယ်6နာရီမှလှုပ်အားကရှင်းတယ်ဆိုအဲ့ဒီလူက1နာရီပဲလှုပ်တာအဲ့ဒီလူကိုအရင်ဆုံးစရှင်းတော့ဒီနာရီတပြားပြေးလိုက်တော့နေ့လေတည်းကလှုပ်တဲ့လူကငါတို့တော့ပူပေးမယ်လို့သူစိတ်ထဲမှာယူဆဒါပေမဲ့သူ့ကိုလည်းဘလောက်ဝယ်ပြီးလဲဒီနာရီတပြားအထူးထူးပဲပြေးတယ်အဲ့ကြောင့်ဟာတဲ့တနာရီပဲလှုပ်တဲ့လူတော်မှဒီငါတပြားပြေးတာကျွန်တော်ကတော့ဘာလို့ပူမပေးလဲလို့သူ complain တက်တယ်ဒါပေမဲ့ချန်ရှင်ကပြန်ပြောတယ်မဟုတ်ဘူးလေတဲ့အစတည်းကမင်းနဲ့ငါနဲ့သဘောတူတာတဲ့ဒီနာရီတပြားနဲ့သဘောတူတာပဲတဲ့သဘောတူထားတဲ့အချိန်ငါပြေးတာတဲ့ငါကားတဲ့ငါပိုင်တဲ့အရာဟုတ်တဲ့ငါပြေးတာငါပြေးချင်သလိုပြေးတာတဲ့မင်းကဘာလို့မနာလို့ဖြစ်ငါ့ကိုဘာလို့ကြည့်လို့မရဖြစ်ရတာလဲတဲ့ငါပိုင်တဲ့အရာဟုတ်ငါပြေးချင်သလိုပြေးလို့မရဘူးလားတနည်းအားဖြင့်အဲ့ဒါကဖယားရဲ့မေတ္တာကိုဖော်ပြတာဖြစ်တယ်။ဖယားကလူကိုချစ်တဲ့အတွက်အဲ့ဒီလူရဲ့အခြေအနေပေါ်မှာမူမတည်ဘူး။ကောင်းကောင်းဆိုးဆိုးပညာတတ်တတ်မတတ်တတ်စင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေကျွန်တော်တို့ကိုတူညီတဲ့သခင်ယေရှုကိုပဲပြီးတယ်အာမင်။အဲ့တော့သူတို့အခြေအနေကြည့်ရင်မတူဘူး။မနေ့စောစောလေးကလှုပ်တဲ့လူရှိတယ်။ပြီးကန်နီးမှလှုပ်တဲ့လူရှိတယ်။အခြေအနေတူလား။အဲ့မရတာတူလားရတာတူလားအဲ့တော့လောကကြီးမှာဒီနေ့ကျွန်တော်တို့တယောက်နဲ့တယောက်အခြေအနေတွေမတူဘူးဒါပေမဲ့ရထားတဲ့သခင်ယေရှုကတော့အတူတူပဲဖြစ်တယ်အာမင်အဲ့တော့အခြေအနေချင်းအခြေအနေချင်းမတူဘူးဒါပေမဲ့ကျွန်တော်တို့ရထားတဲ့ခရစ်တော်တူလားတူလားတူတယ်ဒါကြောင့်ဖယားကကျွန်တော်တို့ကိုအတူတူပဲချစ်တယ်အာမင်နည်းနည်းပိုချီးတဲ့သခင်ယေရှုကိုရထားတဲ့လူရှိလားရှိလားရှိအဲ့တော့ကောင်းပြီအခုပြောနေတာကယုံကြည်သူကပညာတရားအောက်မှာရှိတာလားယေရှုတရားကိုခံစားတာလားယေရှုတရားအဲ့တော့ပညာတရားကဘာလဲမဟုတ်ဘူးတမန်တော်ကစာကြောက်ပြားပေါ်မှာစာရေးပြီးပေးလိုက်တာဟုတ်ပြီနော်ယေရှုတရားကကြတော့စာအနေနဲ့ရောက်လာတာစာအုပ်အနေနဲ့ရောက်လာတာမဟုတ်ဘူးဖယားကိုတော်တိုင်ကိုပြောတာဖြစ်တယ်နှုတ်ကပတ်တော်သည်လဲလူစားသည့်အဖြစ်ကိုခံယူ၍ယေရှုတော် ਨੇ ပြည့်တယ်လို့ကျမ်းစာပြောတယ်။အဲ့တော့အဲ့ဒီသခင်ယေရှုလူစားတိခံတဲ့အခါအဲ့ဒီခရစ်တော်ကယေရှုတော် ਨੇ ပြည့်တယ်လို့ပြောတယ်။ဒါကြောင့်သခင်ယေရှုသည်ယေရှုတော်သည်သခင်ယေရှု။ဒါကြောင့်ယေရှုတော်လို့ပြောရင်ဘသူ့ကိုပြောနေရလဲ။သခင်ယေရှုကိုပြောနေတာ။ဘသူ့ကိုပြောနေရလဲ။ကျွန်တော်ပြောမယ်နော်ကျမ်းစာထဲမှာပါတဲ့စကားလုံးတွေကစာတွေမဟုတ်ဘူး။စာစကားတွေမဟုတ်ဘူးပုပ်ကိုသခင်ယေရှုဖြစ်တယ်အာမင်ဒီလိုစဉ်းစားလေဖယားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ချစ်ချင်းမေတ္တာဘာလို့လဲဖယားဒါဆိုရင်ချစ်ချင်းမေတ္တာဆိုတာစကားလုံးလားဖယားလားဖယားစကားလုံးလားဖယားလားဖယားကျွန်တော်တို့တွေကစကားလုံးအနေနဲ့သိတယ်ဘာအနေနဲ့သိလဲကျွန်တော်ပြောမယ်ကျမ်းစာပြောတယ်ရန်သူကိုဘာလို့အောင်လဲစကားလုံးအနေနဲ့သိတယ်မလုံနိုင်ဘူးတော့လုံနိုင်လားလုံနိုင်အထဲကဖယားအသက်ရှင်လာမှအဲ့ဒါဖြစ်လာအဲ့ဒါဖြစ်လာအဲ့တော့ကျွန်တော်တို့ကတခါတလေအာချစ်ချင်းမြတ်တာအကြောင်းဆိုပြီးတခါတင်ငန်းစာကြီးဆင်ကျင်တယ်ဟုတ်လားအာကိုနဲ့အဆင်မပြေတဲ့လူပါညာကိုလည်းဘာလို့အောင်လဲရှင်းရမယ်အကိုကမှန်ထဲမှာလေ့ကျင့်နေတော့ဟုတ်နေတာပဲတကယ်မြင်နေစတဲ့တို့မရဘူးလေအဲ့တော့စကလုံးမဟုတ်ဘူးဒီဖယားပုပ်ကူအသက်ရှင်လာတဲ့အခါအဲ့ဒီဖယားမြစ်တာဖြစ်တဲ့အတွက်အဲ့မြစ်တာစီးထွက်လာတယ်အာမင်ယုံကြည်ခြင်းလို့ပြောယုံကြည်ခြင်းဆိုတာစကလုံးမဟုတ်ဘူးယုံကြည်ခြင်းဆိုတာလည်းသခင်ယေရှုပဲအာမင်ဒီလိုပြောရရင်သခင်ယေရှုကငါသည်လမ်းခီးဖြစ်တယ်တဲ့လမ်းခီးကဘာသူလဲသခင်ယေရှုငါသည်အသက်တဲ့ဒီအသက်ကဘာသူလဲယေရှုအဲ့ဒီယေရှုကိုရမှာပါဘာလို့ရလဲတဲ့ရတယ်ဒါဆိုရင်ဒီအသက်ဆိုတာစကလုံးလားပုပ်ကူလားပုပ်ကူယုံကြည်ခြင်းကိုစာဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုလို့ပြောတယ်ယုံကြည်ခြင်းကိုစတင်စီရင်ပြီးတော့စုံလင်စေတာဘာလို့လဲဒါဆိုရင်ယုံကြည်ခြင်းဆိုတာစကလုံးလားသခင်ယေရှုလားသခင်ယေရှုငြိမ့်သက်ခြင်းသခင်ယေရှုကငြိမ့်သက်ခြင်းရဲ့အရှင်လို့ပြောတယ်ဒါဆိုငြိမ့်သက်ခြင်းဆိုတာစကလုံးလားသခင်ယေရှုလားသခင်ယေရှုအဲ့လိုပဲယေရှုတော်လို့ပြောရင်လည်းစကားလုံးမဟုတ်ဘူးယေရှုတော်ဆိုဘာလို့လဲသခင်ယေရှု
ဟုတ်ပြီနော်အဲ့တော့သင်ကအဲ့ဒီသခင်ယေရှုနဲ့နေစဉ်အသက်ရှင်နေတာနေစဉ်အသက်တာထဲမှာအဲ့ဒီဖခင်ကယေရှုပြုတာကိုသင်ကခံစားပြီးအသက်ရှင်တာအာမင်အဲ့တော့ပညာတရားကလူကစာနဲ့အသက်ရှင်စာနဲ့တနည်းအားဖြင့်ကျမ်းနဲ့အသက်ရှင်ယုံကြည်သူကပုပ်ကိုဖျားနဲ့အသက်ရှင်တယ်အာမင်အဲ့တော့ခုနကတုန်းကဒါဝိဒ်မှာတောထဲမှာသိုးချောင်းနေတဲ့ခြာတိတ်လေးမှာတောထဲကဒါဝိဒ်စီမှာဟုတ်ပြီနော်ကျန်းစာအုပ်ရှိလားရှိလားရှိဘသူရှိလဲဘသူရှိလဲဘသူရှိလဲအဲကိုရော်ဒီအကျွန်ုပ်နဲ့အတူရှိတော်မူသည်ဖြစ်၍အဲ့တော့ခဏနေတဲ့အခါအကိုတွေကိုမုံသွားပို့ရင်းနဲ့ဂေါလိယစိန်ခေါ်တာကိုကြားတယ်။သူကစစ်တိုက်တာမဟုတ်ဘူးနော်။တောထဲမှာတိုးချောင်းနေတာ။အကိုကြီးတွေကရှောလူစစ်တပ်မှာစစ်မှုထမ်းနေတာ။အဲ့တော့သူ့အဖေကသားရည်တဲ့မင်းအကိုတွေကိုမုံသွားပို့ကွာတဲ့။ဒါပေမဲ့သူ့အဖေကမုံပို့ခိုင်းနေဆိုတာတကယ်တော့အကိုတွေကောင်းကောင်းမွန်မွန်ကျန်းကျန်းမာမာရှိရလားဆိုတော့လေချိန်ခိုင်းလိုက်တာ။သူတို့ကကျွန်တော်တို့လို Viber တွေ Messenger တွေမရှိဘူး။good morning papa ရလို့လို့မရဘူးအဲ့တော့တော့ကွာလေမုံပူရင်းနဲ့နေကောင်းရင်လားကျန်းကျန်းမာမာရှိရလားကျွန်တော်တို့မြန်မာပြည်ရလို့ဟိုရေဒီယိုကဏ္ဍလည်းမရှိဘူးလားကိုပိုင်အမှတ်ဘသူပဲဝါသေးလားကျန်းမာဆိုရင်ရှိနေပါကြောင်းမိဘဆွေမျိုးများအသီးပေးအပ်ပါသည်လို့လည်းမကြော်ညာပေးဘူးတင်လေအဲ့တော့တော့ကြည့်ခိုင်းတာအဲ့တော့ဒါဝိဒ်ကစစ်တိုက်ဖို့ဂေါလိယနဲ့တိုက်ဖို့လာတာမဟုတ်အကိုတွေကိုမုံလာပို့တာပူရင်းနဲ့ဂေါလိယစိန်ခေါ်တာကိုကြားတယ်မခံနိုင်ဘူးမခံနိုင်ဘူးဒါပေမဲ့လူကောင်ချင်းကတူလားမတူဂေါလိယကစိန်ခေါ်နေတာရက်ပေါင်း40ရှိပြီလို့ပြောတယ်မနဲ့တစ်ချိန်ညတစ်ချိန်မှန်မှန်စိန်ခေါ်တယ်တယောက်မှထွက်တက်ရဲလူမရှိဘူးအကောင်ကြီးကိုချိန်ပြီးတော့ကြောက်ပြီးအကုန်ပုန်းနေတာကျွန်တော်ထင်တယ်သူတို့ဟိုတချင်းနဲ့ပုန်းတာဖြစ်မယ်သလားအတောင်အောက်မှာဝတ်ထားမှုပါအဲ့နဲမတိုက်ရဲလို့လေ။အဲ့နဲပုံးနေရ။အဲဒါဝိဒ်ကထွက်တိုက်မယ်လို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့သူနဲ့အတူရှိတဲ့ဖခင်အဲ့ဂေါလိယထက်ကြီးတယ်ဆိုတော့သူသဘောပေါက်တယ်။အဲ့တော့ဒါဝိဒ်ကကျမ်းစာဖတ်ပြီးခွန်အားရပြီးထွက်တိုက်တာမဟုတ်ဘူး။သူနဲ့အတူရှိတဲ့ဖခင်အဲ့ဂေါလိယထက်ကြီးတယ်ဆိုတော့မြင်လို့ထွက်တိုက်တာ။ကောင်းပြီ။တိုက်လို့နိုင်သွားပြီးပြန်လာတော့တိုင်းပြည်ကရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်ဆိုပြီးတော့ဒါဝိဒ်ကတိုင်းပြည်မှာသူရဲကောင်းဖြစ်သွားပြီဟီးရိုးဖြစ်သွားပြီအဲ့ဒီအခါမှာခုနရှောလူဘရင်ကတခါမနာလို့ဖြစ်လာတယ်ဒီကောင်ကနေရာကိုလူမလားမသိဘူးဆိုပြီးတော့ jealous ဖြစ်လာတော့ရှောလူလိုက်တက်လို့ပြေးနေရပြန်ဟောအဲ့လိုပြေးနေရင်းနဲ့အဲ့ဒီလိုက်တက်နေတဲ့ရှောလူအိပ်ပျော်နေတာကိုသူတွေ့တယ်ကို့လိုက်တက်နေတဲ့လူကကို့ရှေ့မှာလာပြီးဘာဖြစ်နေလဲအေးပြောနေတာဟာလေလုယာဘုရားသခင်ပြင်ဆင်တော်မူ၏ပြောလားဟုတ်ရန်သူငါရှေ့မှာအိပ်ပြောရတဲ့အခွင့်ဘုရားသခင်ပေးတော့လာလေရော့လို့သလားမလို့ဘူးတတ်လို့ရလားရတယ်တတ်သလားတတ်ဘူးဘုရားသခင်ဖိတ်သိမ့်ပေးထားတဲ့လူလို့ပြောတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါချမ်းသာချီးပြီးလုပ်နေတာမဟုတ်ဘူးနော်ချမ်းသာချီးပြီးလုပ်နေတာမဟုတ်ဘူးဖျားနဲ့အသက်ရှင်နေတဲ့လူရဲ့အသက်တာဖြစ်တယ်အာမင်အဲ့တော့ပြောမယ်ဒီနေ့ကျွန်တော်တို့အများကြီးကတဆိတ်ရှိချမ်းသာတဲ့ပါလားချမ်းသာတဲ့ပါလားတခုဆိုလဲချမ်းသာတဲ့ပါလေချမ်းသာတဲ့ပါလေဆရာတမလေးချမ်းသာတယ်မှာချမ်းသာဆိုတာသင်လှုပ်ထားသမျှမှန်ကန်ကြောင်းတက်တည်ထူပေးတဲ့စာအုပ်မဟုတ်ဘူးကျွန်တော်တို့လှုပ်ထားတာတွေမှန်ကန်ကြောင်းကိုဘာနဲ့တက်တည်ထူလဲဘာနဲ့တက်တည်ထူလဲအဲ့ဆိုတော့မိမနှစ်ယောက်ယူရင်လည်းတက်တည်ထူလို့ရတယ်အာပြန်ဟန်နှစ်ယောက်ယူတာဟုတ်လားမလားဟောအဲ့လိုရတယ်ဟောဆိုတော့ချမ်းသာဆိုတာတင်းရဲ့လောက်ရတဲ့မှန်ကန်ကြောင်းတက်တည်ထူပေးတဲ့စာအုပ်မဟုတ်ဘူးကျွန်တော်နဲ့ခင်တဲ့ဇနီးမောင်နှံနှစ်ယောက်အိမ်အောင်ကြာတော်တော်နဲ့ကြာတော်တော်ကြာတဲ့ထိသားသမီးမရဘူးသူ့ယောက်ျားပြောတယ်မင်းကလေးမွေးမပေးနိုင်ရင်တော့ငါတို့လူမျိုးရဲ့ထုံးစံရှိသည့်အတိုင်းမျိုးဆက်ဖို့ရနောက်မိမယူရမယ်အဲ့တော့နေမဟာကျမတို့ကတင်းဟုတ်ဆံနဲ့မင်္ဂလာဆောင်ထားလေတလင်တမယာစနစ်လေဒီလိုမဟုတ်လားရှာမရှိနဲ့အာပြန်တော်နှစ်ယောက်ယူတာချမ်းသာကောက်ပြလိုက်တာအဲ့ဒါနေသူမေမကျွန်တော်စီကဆရာဆရာဆရာတပည့်ငါတပည့်မုံနှစ်ယောက်ချပြောဘာဖြစ်လဲပြောလူတွေကမကောင်းရင်ဆရာတပည့်တယ်ကောင်းရင်တော့သူတို့သားသူတို့ယောက်ျားပြောဘာဖြစ်လဲဒီမှာလေးကျမတို့အာပြန်တော်နှစ်ယောက်ယူတာဆိုတာဟာနင်ကျေးဇူးတော်ချီးမွမ်း
ဟာဘာရှိမွားမှာလဲအဲ့ဒီကောင်အာဗြဟံမဲတိလို့ယေရှုတော်ချီးမွားရှောလမုန်နေဒါဝိဒ်တွေသိအများကြီးပြောတာအာဗြဟံမဲတိလို့နှစ်ယောက်ပဲပြောတာဒါဝိဒ်လောက်သိရင်တော့ခုနှစ်ယောက်လောက်ပြောမှာရှောလမုန်ဆိုတော့မပြောတော့တပုံကြီးအဲ့တော့မကြခဏကျွန်တော်တို့ကဗာလဲကျန်းစာကျန်းစာလေပါလားကျွန်တော်ပြောမယ်ဖယားကျွန်တော်တို့ဒီကျန်းစာတအုပ်နဲ့ထားခဲ့ရင်လောကကြီးမှာသူများတွေနဲ့ရှင်မျက်နှာငယ်သူများတွေကျန်းနေအပုံလိုက်အပုံလိုက်ရှိတာဟုတ်ပါကျွန်တော်တို့ကဒီတော့ပဲဒီတော့ကဒါလေးပဲရှိတယ်ဒါလေးဒါတော့ဖတ်နေမပြီးသေးဘူးဖြည်းဖြည်းဖတ်သေးဝအောင်မယ်ကုန်သေးဝအောင်မယ်ကုန်သွားမှဆိုလို့ဟဲ့မနေဖတ်နေရတယ်ဒီလိုလူတွေရှိတယ်လားဒီဘောနင်တို့ကချမ်းနေအများကြီးဆိုဟဲ့အားပါဖတ်တယ်ငါတို့ကနေတော့ကုန်သွားမှဆိုလို့ဖြည်းဖြည်းချင်းဖတ်တယ်အဲ့တော့ဖယားချမ်းစာတအုပ်နဲ့ထားခဲ့ရင်ကျွန်တော်တို့မျက်နှာငယ်တယ်အခုကချမ်းစာတအုပ်နဲ့ထားခဲ့တာမဟုတ်ဘူးအဲ့ဒီဖယားကိုယ်တိုင်တင်တဲ့အတူအသက်ရှင်တာဖြစ်တယ်ရှင်ယောဟန်21မှာဒီလိုပြောတယ်ဖတ်27အဆုံးမှာအခန်းငယ်25ရှင်ရ27အဆုံး25တွေ့လားဟုတ်ပြီဒူဖောင်း1 2 3ဟုတ်ပြီသခင်ယေရှုပြုတဲ့နောက်ထပ်အမှုရာအများကြီးရှိသေးလားရှိပါတယ်ရင်းဘလောက်လောက်လဲအဲ့တော့တင်းလက်သေးကကျန်းစာအုပ်ကဖျားအကြောင်းအကုန်မဲလားဟုတ်လားဟုတ်လားမဟုတ်ဘူးတော့လောကပညာရက်တွေတောင်မှစာအုပ်အတွဲတွေအတွဲတွေအတွဲတွေအများကြီးရှိတာကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖျားအကြောင်းဒီတအုပ်နဲ့မပြီးဘူးကျွန်တော်တို့တော်တော်များများအဲ့ဒီကျမ်းစာတွေမှာအကုန်ပါတယ်လို့ထင်နေတာဖခင်အကြောင်းအကုန်ပဲလို့ထင်နေတာအခုကျမ်းစာပြောအကုန်လားဟုတ်လားရင်းနောက်ထပ်ဘယ်နှဥ္စာလောက်ရှိလဲဖခင်အကြောင်းအပြည့်စုံကတရားလို့သဘောထားရင်တရားလို့သဘောထားရင်ဒီကျမ်းစာကဘယ်နှပုံပုံလောက်ရှိလဲတရားပုံရဲ့ဘယ်လောက်လောက်ရှိလဲတပုံတော့ပဲရှိဘူးเนาะကျန်တာလေเนาะဖះအကြောင်းတရားလို့သဘောထားရင်ဒီကျန်စာဟုတ်ကတပုံစာတော့ပဲရှိဒါကြောင့်အိုက်စတိုင်းကပြောတယ်เนาะဖះသခင်အကြောင်းဟိုတဲ့ကျွန်တော်တို့သိတယ်ဆိုတာတဲ့ဒီစာကြည့်လိုက်သေးကစာအုပ်တွေတွေကစာအုပ်တအုပ်ကိုဖတ်ဖူးသလောက်ပဲရှိပါတယ်ဆိုတာနည်းနည်းလေးပဲသိပါတယ်လို့ပြောချင်တာဒါပေမဲ့ကျွန်တော်တို့ကကိုယ့်ကိုယ်ကိုအများကြီးသိတယ်လို့ရှင်းတယ်ဟောကဲအဲ့တော့ဒီစာအုပ်ထဲမှာကျန်စာအုပ်ထဲမှာဖះအကြောင်းဖယားကြောင့်တရားဆိုရင်ကျမ်းစာထဲမှာဘလောက်လောက်ပါမလဲအဲ့ဒါတော့ကျတို့အကုန်ဖတ်ရသေးတာမဟုတ်သေးဘူးဟုတ်လားအဲ့ထဲကနေမှာကိုသိတာဘလောက်လောက်ရှိမလဲပွိုင်းနဲ့ပြန်ခံရမလားပွိုင်း000အဲ့တော့ကျွန်တော်တို့ဖယားကြောင့်သိတယ်ဆိုတာတကယ်တော့ဘာမှမရှိသေးဘူးဒါကြောင့်တင်းရဲ့နေစဉ်အသက်တာထဲမှာအဲ့ဒီဖခင်ရဲ့တွင်တင်လမ်းပြခြင်းကိုတင်ကနေစဉ်ခံစားဖို့လိုတယ်အာမင်အဲ့ဒါဘာနဲ့တူလဲဆိုတော့လူနှစ်ယောက်ပေါင်းတယ်လို့ပဲလူနှစ်ယောက်ပေါင်းတယ်လို့ပဲဥမာကျွန်တော်တို့ကဒီဘက်တိုင်းပြည်ကိုရောက်လာပြီးတဲ့အခါမှာကို့မြန်မာပြည်သားချင်းတွေ့လို့ရှင်ဝမ်းသာတယ်နော်ဟဲအဲ့ရမှာနေတပါတူနေပူဝမ်းတာလားဟဲ့နေလဲမော်လမြိုင်ဘက်ကအေးဟုတ်တယ်ဟာတို့တဝဲဟာတဝဲဘက်ကလားပမော်လာကခင်ပြင်းနေအဲ့လိုမျိုးတွေ့ဝမ်းတာပြီးတော့မှသူပေါင်းကြလားခဏနေမတည့်တော့ဘူးအဲ့ဒါဆိုပေါင်းရင်းနဲ့အကြောင်းသိလားလေဟာလေဟာအစားလုံးတော့တနေသေးသားချင်းတွေ့တော့ပြောတယ်ခဏနေဒီကောင်စီးတယ်ကွာပေါင်းရလေလားမစီကကတ်လီးနေတာပြောရှစ်ရှစ်တမျိုးနောက်တမျိုးဆိုတော့အဲ့တော့ပေါင်းရင်းပေါင်းရင်းအချောင်းနေ
အဲ့လိုပဲသင်ကနေ့စဉ်ဖယားနဲ့အသက်ရှင်တာနေ့စဉ်အဲ့ဒီဖယားနဲ့အသက်ရှင်တာအသက်ရှင်ရင်အသက်ရှင်ရင်အသက်ရှင်နဲ့အဲ့ဖယားကိုတည်ကျွမ်းခြင်းတိုးလာတာဖြစ်တယ်အာမင်အဲ့တော့သင်လက်ထဲကကျမ်းစာဦးကမစုံလင်ဘူးလို့ပြောလို့ရတယ်ဒါပေမဲ့စုံလင်တဲ့သခင်ယေရှုကသင်နဲ့အတူရှိတယ်အာမင်အဲ့လိုပြောတဲ့အတွက်ကျမ်းစာဦးကိုသင်လွတ်ပလိုက်ပါလို့ပြောတာမဟုတ်ဘူးဒီကျမ်းစာက written word ရေးထားသောစာအဲ့ဒီ written word ကိုသင်ဖတ်တဲ့အခါတိုင်းဖတ်တဲ့အခါတိုင်းမှာဒီကျမ်းစာကနေ living god အသက်ရှင်တဲ့ဖခင်ကိုသင်မြင်ဖို့ဖြစ်တယ်အာမင်အဲ့တော့ကျွန်တော်ကအခုဒီလိုဖြစ်နေတာစိတ်ရှင်ကျမ်းစာတွေပါလားစိတ်ရှိကျမ်းစာတွေပါလားကျမ်းစာတွေကပုံကိုယ်တွေကကျမ်းနဲ့အသက်ရှင်တာမဟုတ်ဖခင်နဲ့အသက်ရှင်တယ်ယောသသူ့အကိုတွေရောင်းစားလိုက်လို့ပေါတိဖာအမတ်ရဲ့အိမ်ကိုကျွံဘဝနဲ့ရောက်လာတယ်ဟုတ်ပြီနော်ပေါတိဖာအမတ်ကတော်ရဲ့ဖျားယောင်းသွေးဆောင်ခြင်းကိုခံရတယ်နေ့တိုင်းသွေးဆောင်ခံရတယ်ပါသွားလားပါသွားလားယောသစီမာသူ့မယားကိုမပြစ်မှားနဲ့ဆိုရယ်ပြည့်ညတ်တော်၁၀ပါးရှိလားရှိလားမရှိဘူးအဲ့ဒါထွက်မြောက်အောင်ကြမှာလားယောသစီမာပြည့်ညတ်တော်၁၀ပါးရှိလားမရှိဘူးဒါပေမဲ့သာဝရဖခင်ယောသနဲ့အတူရှိတယ်လို့ပြောတယ်အာမင်ဒါဆိုရင်ယောသကကြမ်းကြည့်ပြီးအသက်ရှင်လာလားဖခင်နဲ့အသက်ရှင်လာလားဒီနေ့ကျွန်တော်ကဘာနဲ့အသက်ရှင်ကြမ်းနဲ့ကျမ်းစာထဲပါလားပြီးတော့မှကျမ်းစာထဲမှာပါရင်လိုက်လို့ရမယ်လို့လည်းထင်တတ်တယ်ကျမ်းစာထဲမှာပါရင်လိုက်လို့ရမယ်လို့ကျွန်တော်ကဘာဖြစ်လဲထင်တတ်ပြောမယ်မှတ်တာကျမ်းစာထဲမှာပါတိုင်းလိုက်လို့เสียမလို့ပြောကြည့်ပါလဲကျမ်းစာထဲမှာပါတိုင်းလိုက်လို့เสียမလို့သဘောတရားလွယ်အောင်ပြောပြမယ်သခင်ယေရှုကိုစာတန်းစုံစမ်းတဲ့အခါကျမ်းစာပြပြီးတော့စုံစမ်းတာဟုတ်လားဟုတ်လားအမြင့်ဆုံးဘိမှန်တော့ထိတ်ကိုခေါ်သွားပြီးတော့ဖရာသားဆိုဒိုင်ဗင်ထိုးလိုက်တဲ့မင်းခြေောက်ကိုကြောက်နှခဲနဲ့မထိစေရဘူးကောင်းကင်တမန်ကြီးစောင့်ရှောက်မယ်လို့ဒီမှာကျန်းစာမှာပြောတယ်ကျန်းစာပြလိုက်တာခင်ဗျာဟာအေးဟုတ်တယ်နော်အေးငါတော်သတိမထားမိဘူးလာလေရောလှုပ်လားဒါဆိုရင်စာတန်ကဘာပြပြီးလှုပ်ခိုင်းတာလဲဘာပြပြီးလှုပ်ခိုင်းလဲမှတ်ထားစာတန်ကကျန်းစာပြပြီးလှုပ်ခိုင်းတတ်တယ်ကျွန်တော်တို့ကလိုက်လိုက်လို့တာဟဲ့ကျန်းစာလည်းပါတယ်နော်ဟဲ့ဟဲ့ကျန်းစာလည်းပါတယ်နော်အဲ့တော့စာတန်းသခင်ရှုဘာပြပြီးလို့ခိုင်းလဲအဲ့တော့သခင်ရှုရက်ပေါင်း40အစာရှောင်ပြီးတော့ဗိုက်စာနေတဲ့အချိန်မှာစုံစမ်းသွေးဆောင်တော်သူကရောက်လာပြီးတော့တင်းဒီဖရာသခင်သားတော်မှန်လင်ဤကြောက်ခဲတို့ကိုမုန်းဖြစ်စေခြင်းကအမိန်ရှိတော်မူပါလို့ပြောတယ်သခင်ရှုကအဲ့ဒီကြောက်ခဲကနေမုန်းဖြစ်အောင်လုံနိုင်လားလုံသလားလုံနိုင်တဲ့အစွမ်းရှိလားလုတ်တလားမလုတ်ဘူးဘာပြန်ပြောလဲဖတ်ရအောင်ရှင်မသဲလေးအငယ်လေးရှင်မသဲခန်းကြီးလေးအငယ်လေးခဏလေးခဏအားလုံးတူဖတ်မယ်တွေ့ပြီလားဟုတ်ပြီတူဖတ်မယ်1 2 3ဟုတ်ပြီလူသည်မုံအားဖြင့်အသက်ကိုမွေးရမည်မဟုတ်ဖယားသခင်မိန်တော်မူသည်အားဖြင့်ဖယားသခင်မိန်တော်မူသည်အားဖြင့်ဆိုတာဘသူပြောတဲ့စကားလဲဘသူပြောတဲ့စကားလဲဖယားပြောတဲ့စကားတိုင်းအသက်ရှင်ရမယ်လို့ဘယ်ကဖော်ပြလဲဘယ်ကဖော်ပြလဲဘယ်ကဖော်ပြလဲဟုတ်ပြီအဲ့ဒါကိုတေချာဖတ်နော်တေချာနားထောင်နော်ဖယားသခင်မိန်တော်မူသည်အားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာသည်ဟုပြန်ပြောတယ်အဲ့တော့သခင်ယေရှုပြောနေတာဖယားစကားအတိုင်းအသက်ရှင်ရမယ်လို့ပြောနေတာလားဖယားစကားအတိုင်းအသက်ရှင်ရမယ်လို့ကျမ်းစာဖော်ပြတယ်လို့ပြောနေတာလားဟုတ်တယ်ဖယားစကားအတိုင်းအသက်ရှင်ရမယ်လို့ကျမ်းစာကဖော်ပြအဲ့တော့သခင်ယေရှုကကျမ်းစာကိုတော့မပြစ်ပယ်ဘူးဟုတ်လားဟုတ်လားကျန်းစာကိုပြစ်ပယ်လားမပြစ်ပယ်ဘူးဒါပေမဲ့ကျန်းစာအတိုင်းအသက်ရှင်ရမယ်လို့ပြောလားပြောလားဘာအတိုင်းအသက်ရှင်ရမလဲဘာအတိုင်းအသက်ရှင်ရမလဲဘာအတိုင်းအသက်ရှင်ရမလဲဖယားစကားအတိုင်းအသက်ရှင်ရမယ်ဆိုတာဘယ်ကဖော်ပြလဲဘယ်ကဖော်ပြလဲဒါဆိုရင်သခင်ယေရှုပြောနေတာကျန်းစာအတိုင်းအသက်ရှင်ရမှာလားဖယားစကားအတိုင်းအသက်ရှင်ရမှာလား
ချမ်းသာအတိုင်းသက်ရှင်ရမလားဖယားစကားတိုင်းသက်ရှင်ရမလားချမ်းသာအတိုင်းသက်ရှင်ရမလားဖယားစကားတိုင်းသက်ရှင်ရမလားဒါဆိုရင်မင်းစရာဖြစ်လာတယ်ဒီချမ်းသာကဖယားစကားမဟုတ်ဘူးလားဟုတ်လားဟုတ်လားဒါဆိုရင်လည်းချမ်းသာတိုင်းသက်ရှင်ပြောလိုက်ပြီးနေတဲ့ဟာဘာလို့မပြောလဲရောဒီမှာကျန်းစာအဲ့တိုင်းမင်းတို့သက်ရှင်ကြဆိုလဲရှင်းနေတာမရှုပ်ရှုပ်အဲ့လိုလားဒီကျန်းစာဖရာစကားဟုတ်လားဟုတ်လားဟုတ်လားဟုတ်တယ်အဲ့မှတ်ထားရေးတာဖရာသခင်ပြောထားသောစကားပြောပါလေကျန်းစာပါလေဖရာသခင်ပြောထားသောစကားကျန်းစာပါလေကျမ်းစာပါလေ အဲ့ဒီကျမ်းစာကိုသင်ဖတ်တဲ့အခါသင်စင်ကျင်တဲ့အခါသင်ကိုအထဲကဝိညာဉ်တော်ကဖွင့်ပြသွန်သင်တယ်အာမင်အဲ့ဒီအခါမှာသင်အတွက်အခုလောလောဆယ် present ပြောနေသောစကားရောက်လာတယ်အာမင်ဟာလေဖယားသခင်ပြောနေသောစကားဟုတ်ပြီနော်အဲ့တော့တခင်ရှုပြောနေတာအဲ့ဒီပြောထားသောစကားအတိုင်းအသက်ရှင်ရမှာမဟုတ်ဘူးအခုပြောနေသောစကားနဲ့အသက်ရှင်ရမှာအာမင်ကိုရီးယားမှာနာမည်ကြီးတဲ့ဆရာယုံကြည်ချူဟာသူ့ရဲ့ The Four Dimensions ဆိုတဲ့နာမည်ကြီးတဲ့စာအုပ်ထဲမှာတကယ်အဖြစ်ပြက်တစ်ခုသူရေးတယ်အဲ့ဒါဘာလဲဆိုတော့ကိုရီးယားမှာနိုးထမှုဖြစ်တဲ့အချိန်မှာမျိုးသမီးလေးသုံးယောက်ကပေတူတော်မှာယုံကြည်ခြင်းနဲ့ရေပုံမှာလမ်းလျှောက်တာငါတို့လည်းလျှောက်မယ်ဆိုရင်မြစ်ကိုဖြတ်ကူးတာသုံးယောက်လုံးချလောသွားအဲ့တော့မီဒီယာဝိုင်းရေးတာဗောအာခရစ်ယာန်တွေကငကြောင်နေပါညာဆိုတော့ဝိုင်းရေးတာရေးလေတိုက်ခိုက်တာဆိုတော့ပေတူရေပုံမှာလမ်းလျှောက်တာချမ်းသာတယ်ပါလားပါလားပါလားအဲ့ဒါဖယားသခင်ပြောထားသောစကားပဲရှိသေးတယ်သူတို့တည်းဘာမှဖြစ်သေးဘူးလေပြောနေသောစကားရီမာမဖြစ်သေးဘူးပြောရရင်ဟုတ်ပြီနော်အခုပြောနေရီမာရီမာဖျားဖွင့်ပြခြင်းရတယ်ဆိုတာဟုတ်ပြီနော်အဲ့တော့ချမ်းစာထဲမှာပါတယ်လေဆိုပြီးလိုက်လို့တာသိလားဟုတ်ပြီနော်အဲ့တော့ပြောမယ်ချမ်းစာထဲမှာပါတိုင်းလိုက်လို့ရမှာမဟုတ်ဘူးတင်းအတွက်ပြောနေသောစကားဖြစ်ဖို့လိုတယ်အာမင်တင်းအတွက်ရီမာဖြစ်ဖို့လိုတယ်ကျွန်တော်တို့ကချမ်းစာထဲမှာပါရင်လုံးရမယ်လို့ထင်တယ်ဟုတ်ပါအဲ့တော့သခင်ရှုပြောနေတာကျမ်းစာတိုင်းအသက်ရှင်ရမလားဖယားစကားတိုင်းအသက်ရှင်ရမလားဘာတိုင်းအသက်ရှင်ရမလဲဖယားစကားတိုင်းအသက်ရှင်ရမယ်အဲ့တော့သင်ရဲ့အထဲမှာဖယားကဝိညာဉ်တော်အားဖြင့်ချိန်ဝင်နေတယ်အဲ့ဒီဖယားသင်ကိုဖွင့်ပြသွန်သင်တဲ့အတိုင်းသင်အသက်ရှင်ရမှာဖြစ်တယ်အာမင်နောက်တစ်ခုကမနေ့စောစောကျွန်တော်တို့ကျမ်းစာဖတ်တယ်ဆင်ခြင်တယ်အဲ့ဒီကျမ်းစာနေဖယားစကားပြောတယ်โอเคကျမ်းစာကိုပိတ်ပြီးထားခဲ့ပြီးသင်ထွက်လာရင်လေ Jesus is alive in me ခရစ်တော်ကကျွန်တော်ထဲမှာအသက်ရှင်နေတာအဲဒါကြောင့် तू က तू ပြောခြင်းနဲ့အရာကို तू ပြောခြင်းနဲ့အချိန်မှာကြိုက်တဲ့နီးနဲ့ပြောလို့ရလားရလားရတယ်ဒါကြောင့်ကျမ်းကိုသင်ဗဟုပြုပြီးအသက်ရှင်ရမှာမဟုတ်ဘူးသင်နဲ့အတူရှိတဲ့ဖခင်ကိုသင်ဗဟုပြုပြီးအသက်ရှင်ရမယ်အာမင်အဲဒါကိုပြောခြင်းလားအဲတော့ယုံကြည်သူကစာနဲ့ကျမ်းနဲ့အသက်ရှင်တာမဟုတ်ဘူးပုဂ္ဂိုလ်ဖယားနဲ့အသက်ရှင်တာအာမင်ကောင်းပြီပြန်ပြောပါနဲ့ပါလဲဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာပညာတရားကဓမ္မသစ်မှာယေရှုတရားကအဲ့တော့ယုံကြည်သူကပညာတရားအောင်မှရှိရလားယေရှုတရားခံစားရလားအပြစ်ဖော်ပြခြင်းခံရလားအပြစ်ဖြေရှင်းခြင်းခံရလားအဲ့တော့ပညာတရားအောက်မှာရှိတဲ့သူကကိုယ်တိုင်ရှင်တယ်တဘောတော့ကိုဖာသာကိုအသက်ရှင်နေရတဲ့တဘောဂျေစုတရားခံစားတဲ့ယုံကြည်သူကကိုတော်ရှင်တယ်ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဒီလိုပြောတယ်အဲ့တော့ယုံကြည်သူကသူ့အသက်တာတွေကနေခရစ်တော်အသက်ရှင်ပေးတယ်အာမင်
အဲ့တော့ငါတဲ့ခရစ်တော်နဲ့သူကားတိုင်းမှာသေခံပြီတဲ့ဒါပေမဲ့အခုအသက်ရှင်နေသေးတယ်တဲ့အဲ့အဲ့ဒါငါဖသာငါအသက်ရှင်နေတာမဟုတ်တော့ဘူးတဲ့ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏အဲ့တော့ယုံကြည်သူကကိုယ်တော်ရှင်တာလားကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာလားကိုယ်တော်ရှင်တာဒါမို့တယောက်တည်းရှင်တာလားအဲ့တော့ယုံကြည်သူလို့ပြောတဲ့အခါဖယားတင်တဲ့အတူရှိတယ်နေ့စဉ်တင်တဲ့အတူအသက်ရှင်ပြီးတယ်အာမင်အဲ့တော့အတူရှိတဲ့ဖယားဘလောက်လောက်အထိအတူရှိမယ်လို့ပြောလဲကကပါဂုံတိတိုင်အောင်တင်တို့နဲ့အတူအစင်မပြတ်ရှိမြည်ဟုမိန့်တော်မူ၏အဲ့တော့ဘလောက်လောက်အထိအတူရှိမလဲဘလောက်လောက်အထိအတူရှိမလဲကကပါဂုံတိတိုင်အောင်ဘလို့အတူရှိမှာလဲအစင်မပြတ်ဘလို့အတူရှိမှာလဲဘလို့အတူရှိမလဲဒါဆိုရင်တင့်ဘဝတွေကနေဖယားတစ်စက္ကန့်တော့မခွဲသွားဘူးအာမင်ဒါဆိုရင်ယုံကြည်သူကဖယားနဲ့နှီးလိုက်ဝေးလိုက်ဖြစ်လားဖြစ်လားဖြစ်လားဒါပေမဲ့ဒီနေ့ခရစ်ယာန်တွေပြောတယ်လေဆရာကြီးကတော့ဖယားနဲ့ဝေးတယ်ဆရာဟိုတလို့တော့တော်တော်နှီးတာဟုတ်မလားအဲ့ဒါကတင့်ရဲ့ခံစားချက်ကလာတာတင်ဖီလင်းကလာတာတမာတရားကတင်းစီကနေဖယားတစ်ဆက်လေးမှတစ်ဆက်ကတော့ခွဲခွာသွားခြင်းမရှိဘူးအာမင်ငါဒီတင်းကိုမစွန့်အလင်းပြည့်၍မထားဒါဆိုဖယားခဏထားခဲ့တဲ့အချိန်ရှိလားရှိလားမရှိဘူးစကားကုန်ပြောလိုက်မယ်သင်အိမ်သားလည်းဝင်သွားတော့ဖယားအတူပါတယ်ရှင်ရောဟုတ်မလားအိမ်မင်းဝင်လည်းငါအပြင်းအဆောက်နေမယ်အဲ့လိုမဟုတ်ဘူးနော်အမြဲတမ်းအတူရှိလားရှိလားရှိတယ်ဒါဆိုရင်ဖယားမလုံနိုင်တာရှိလားရှိတယ်တင့်ကိုမစွန့်နိုင်ဘူးအာမင်အာမင်အဲ့တော့ယုံကြည်သူကဖယားသူရှိလားရှိလားဘယ်လောက်ထိရှိမလဲဘယ်လောက်ထိရှိမလဲဘယ်လိုရှိမလဲအစင်မပြတ်ရှိမယ်ဒါဆိုရင်ဖယားနဲ့နှီးလိုက်ဝေးလိုက်လားဟုတ်လားမဟုတ်ဘူးခရီးသွားကနှီးကြမှာဆရာစီမလာဆူတောင်းခံပြီးဆရာထည့်ပေးလိုက်လို့ပါလာလဲမဟုတ်ဘူးနော်မကြင်္ဂနာခီးသွားကနေဆိုဆရာစီမလာလာပြီးတော့ဖះအတူပါရှိဖို့ဆူတောင်းပေးပါဦးဆရာစိတ်ချစိတ်ချတိချထည့်ပေးလိုက်ပါမယ်ဟုတ်လားဟုတ်လားဟုတ်လားမဟုတ်ဘူးနော်အဲ့ဒါညာဝါဖြီးဖြန်းစားတဲ့ဟာတွေဟုတ်တယ်ကျွန်တော်ကတိချရှင်းပြတယ်အမခမရယုံကြည်သူဆိုရင်သခင်ယေရှုကခမရနဲ့အတူရှိပြီးသားလေကျွန်တော်ဆူတောင်းပြီးထည့်ပေးလိုက်မှပါလာမှာမဟုတ်ဘူးလေဟုတ်မလားကိုယ်တော်ဒီသမီးယုဒယာအောက်လန်းသွားမှာကိုတော်တေချာလိုက်သွားပါဦးအဲ့လိုမဟုတ်ဘူးနော်ဆရာဆူတောင်းပြီးထည့်ပြီးလဲအော်အဲ့ကျမောသခင်ရှုကလိုက်လာတာဆိုပြီးတော့ခရိယန်တွေကအလိန်ခံနေရတာများတယ်အဲ့လိုမဟုတ်တယ်သခင်ရှုကတေချာပြောတယ်ရှင်လျားစွာသောပထနာနဲ့လိန်ညာစားတဲ့သူတွေဆိုတော့ပါရီရှဲတွေကောင်းကောင်းပြောတာရှင်လျားစွာသောပထနာဆိုဖွဲ့နှဲ့ပြီးတော့လူမကြိုက်ကြိုက်အောင်ဆူတောင်းပေးတာလေ။အိုးဤကဲ့သို့ကျွေးမွေးပြုစုတဲ့သားကြီးအပေါ်မှာကိုရောအစာ30 60တရာသောကောင်းကြီးများနဲ့ပတ်ရည်၍နောက်နောက်မှလည်းဆက်လက်ကျွေးမွေးပြုစုနိုင်မှုအမေ။တခါလဲခြိတာလား။ခဲခြိတာ။အဲကြမှာသဘောတွေကြာရ။ဆရာတော်တတိသားလို့လိန်ညာစားတဲ့လူတွေဒီခေတ်ကများတယ်။ဟောအဲ့တော့မကြင်္ဂနာကျွန်တော်တို့ဟာဖယားဆိုတာဆရာဆူတောင်းပြီးထည့်ပေးလိုက်မှပါလာမလို့လို့လဲစဉ်းစားတတ်တယ်အဲ့ဒါမဟုတ်ဘူးသင်ကယုံကြည်သူလို့ပြောရင်ဖယားသင်တဲ့အတူရှိလားရှိလားရှိတယ်ဘယ်လောက်ထိရှိမလဲကကပါကုံသေးတိုင်အောင်ရှိမယ်ဘယ်လိုအကြောင်းကြောင့်မှသင်ကိုစွန့်သွားခြင်းမရှိဘူးအာမင်ကျွန်တော်သမီးကြီးကျောင်းစနေတော့သူငယ်တန်းအွယ်မှာကြောင်းတက်တဲ့အခါကြောင်းသွားကန်ဒီဆိုရင်ကျွန်တော်တို့ဇနီးမောင်နှံနှစ်ယောက်တယောက်တည်းလဲဆူတောင်းပေးတယ်။အိုးတော့ပါဆူတောင်းပေးတယ်။အဲ့ဒါဘလို့တောင်းပေးဆိုတော့ဖခင်သခင်တမီးနဲ့အတူပါရှိ၍အတူပါရှိ၍ဆိုတာတမီးနဲ့အတူလိုက်သွားပါလို့ပြောတာ။ဒါကရှိရေကြောင်းထဲကိုကျွန်တော်တို့ဝင်လို့မရဘူးကိုတော်ဝင်လို့ရတယ်။ဒါကြောင့်ဖခင်သခင်တမီးနဲ့အတူပါရှိ၍နော်စောင့်ရှောက်ကြွယ်ကာတော်မူပါဒါတော့ဖះဆိုတော့စကလုံးလှအောင်ပြောတာတကယ်ကတော့ထိန်းခိုင်းတာ။ចောင်းနေကိုကျွန်တော်တို့ဝင်လို့မရဘူးကိုတော့လိုက်သွားပြီးသိချထိန်းပေးပါဘောနော်။အ
ဒါကိုရောတရားထိမ့်လို့ပြောရင်တော့မကောင်းဘူးနော်ကိုရောစောက်ရှောက်ကွဲကာတော်မူပါဒါစကလုံးအလှလေးနဲ့လှည့်ပြီးခိုင်းတာပါအားလေចောင်းသွားကဏီတိုင်းသခင်ယေရှုကိုလိုက်သွားခိုင်းတာကိုရောအတူပါရှိ၍စောက်ရှောက်တော်မူပါကိုရောအတူပါရှိ၍စောက်ရှောက်တော်မူပါဆိုတော့ကိုရောလိုက်သွားပြီးထိမ့်ပေးပါဦးကိုရောလိုက်သွားပြီးထိမ့်ပေးပါဦးနှစ်နှစ်လောက်ကြာတော့သခင်ယေရှုကဒီလိုပြောတယ်ဆိုတော့သူလေးတဲ့ငါလဲကာကြီးခါဝေးတော်တော်တတ်နေပြီဒါဆိုလည်းမလိုက်နေတော့လေအဲ့တော့မကြာခဏကျွန်တော်တို့ကဖယားဆိုတာကျွန်တော်ပြောမယ်နော်ဆရာဇော်သူလင်းကဆူတောင်းပြီးတော့ကိုရောဒီသမီးနဲ့လိုက်သွားပါအောင်လို့ပြောအောင်ဇော်သူလင်းကဘာကောင်းမှမဟုတ်ဘူးနော်ဟိုကဖယားနော်ကျွန်တော်ကလူနော်ဒီဆရာဆိုတဲ့လူပုဂ္ဂိုလ်ကဖယားကိုဟိုလူနဲ့လိုက်သွားဒီလူနဲ့လိုက်သွားဘာမှပြောလို့မရဘူးနော်ဒါပေမဲ့ဒီနေ့ခရစ်ယာန်တွေအဲ့လိုပြောပြီးမှရှင်းတတ်တာနော်ဟုတ်ပါခီးသွားကန်လေဆရာကြီးခီးစင်နဲ့ဆူတောင်းပေးပါဦးဆိုလေအဲ့လိုတောင်းပေးလိုက်မှလေစိတ်ထဲမှာမပါလာတယ်လို့မျိုးတွေကဆရာတိချာထည့်ပေးလိုက်တယ်ဆိုတော့အဲ့လိုဖြစ်နေတာဆိုတော့ကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့အမားထဲမှာနေသားကြနေတာညီမပြည်ကလူတွေကအမားထဲမှာနေသားကြနေတော့အဲ့ဒီမှားတာကိုမှားမှန်မသိတော့မှားတာကိုမှားမှန်မသိတော့မှန်တာကိုလည်းမှန်မှန်သိတော့ကြတော့အမအမှန်လို့ဖြစ်လာတော့အမကမဟုတ်ကျွန်တော်တို့ရဲ့ဘဝကိုစဉ်းစားကြည့်ပါဟာဗစကားပေါ်တင်စပယ်ယာဟောက်တာလीနော်ဟုတ်မှာစပယ်ယာဟောက်တဲ့မြောက်ကျွန်တော်ခံရတာအဲ့ဒါအချင်းကပါနေတာအဟောက်မခံရင်တော့အိမ်မပြောသလိုဖြစ်နေဟာအဲ့တော့ဗစကားပေါ်တင်စပယ်ယာဟောက်တယ်ဆိုတာကြာတော့သူအမှန်လို့ဖြစ်လာဟာသူ့ကားကိုကိုကတက်စီးတာဘူးနော်သူ့ကားပေါ်သူ့ရဲ့ပိုင်နဲ့ထဲကိုဂွင်ထဲကိုကိုကရောက်သွားတာဘူးနော်ဆိုတော့စပယ်ယားလဲကားပေါ်တက်လာရင်တက်သမျှလူဟောက်တယ်။ဟိုဆေးုံအပေါက်ဆောင်ကလည်းလာသမျှလူစီးဟောက်တာ။ဆိုတော့ကျွန်တော်တိုင်းပြည်ကအာနာရှင်တွေကြီးပဲအားလုံးကနေရအကုန်လုံးကဟောက်မဲ့လူတွေကြီးပဲတဲ့။ဆိုတော့အဲ့တော့ तू က तू လုံနေတဲ့အရာကို तू အမှန်လို့ယူဆလာလေ။အဲ့တော့ကိုကပြန်ပြောရင်တော့မှမားတယ်လို့ဘာလို့ဖြစ်နေဟုတ်မလား။ခဲတိုးလေထဲဟောပါဆိုညီလေးပြေးပြောခဲခဲဘာညာသွားဆိုချွတ်နေ။အဲ့တော့ तू ကမားတာကိုမားမှမသိရင်မှန်တာကိုလည်းမှန်မှန်မသိဘူးမှားတာကိုအမှန်လို့ထင်တော့မှန်တာကိုအမှားလို့ထင်တယ်။တကယ်လက်ထိုးတဲ့ကိစ္စတွေပါလေအဲ့လိုဖြစ်နေတာပေါ့။နှစ်ပေါင်းများစွာဒီအမှားကြီးကိုလှုပ်လာတာ။ကြာတော့အဲ့ဒီအမှားကြီးကအမှန်လို့ဖြစ်သွားအောင်ဟုတ်ပါ။ဆိုတော့အမှန်တော့ရုံးမှာခန့်ထားတဲ့ဝန်တန်းဆိုတာကျွန်တော်တို့သွားရင်တို့လှုပ်ပေးရမှာ။အစိုးရကလကပေးထားတယ်။အဲ့လကဆိုတော့ပြည်သူကပေးတဲ့အခွန်နဲ့ပေးတာ။အဲ့တော့တို့ခံထားတာကျွန်တော်တို့ service fee ကိုခံထားတာဒါပေမဲ့ကျွန်တော်တို့စီကလက်ဖက်ဝမ်ပြင်းဘာမှမလုပ်ဘူးအဲ့ဒါပေးရင်ပေးနေကြတော့အဲ့ပေးတာကြီးကအမှန်လို့ဖြစ်လာတော့မပေးရင်ပဲဟာမပေးဆိုအဲ့လိုဖြစ်လာတော့ဆိုတော့ဒါအရင်တော့ပါအခုစပြင်ပြီပေါ့နော်အဲ့တော့ကောင်းပြီကျွန်တော်တို့ဒီတမာတရားစိုက်မှလည်းဒီတိုင်းပဲဝိညာဉ်ရေးရမှလည်းဒီတိုင်းပဲကျွန်တော်အမားထဲမှာနေသားကြလာဒါကြတော့မကြာခဏခရိယန်တွေရဲ့ကြားထဲမှာအာဖယားနဲ့သူနဲ့နီးလိုက်ဝေးလိုက်တွေဖြစ်နေတာတခါတလေနီးတခါလေကြရင်ဝေးတကယ်တော့ဖယားရှိရင်ရှိတယ်မရှိမရှိတာပဲဟုတ်ပါနီးလိုက်ဝေးလိုက်မဟုတ်ဘူးတမာတရားဒီလိုပြောတာအတူရှိရင်ရှိတယ်မရှိရင်မရှိယုံကြည်သူဆိုအတူမရသေးရင်မရှိတာပဲအဲ့တော့နီးလိုက်ဝေးလိုက်ဖြစ်နေတာမဟုတ်အတူရှိရင်ဘယ်လောက်ထိအတူရှိလဲကကဘာကုန်တိတိုင်အောင်အတူရှိတယ်အာမင်တင့်စီကနေတစ်စက္ကန့်တော့မခွဲတော့အဲ့ဒါတမာတရားဒါပေမဲ့ကျွန်တော်တို့ရဲ့ခံစားချက်တွေ feeling တွေအပေါ်မှာသက်ရှင်တော့တမာတရားဘာပြောမှမသိဘူးအဲ့တမာတရားဘာပြောမှမသိတော့ကို feeling အပေါ်မှာသက်ရှင်တော့အဲ့အမားထဲမှာပဲသွားနေတာအဲ့တော့သင်တဲ့အတူရှိတဲ့ဖယားသင်ကိုနေ့စဉ်အသက်ရှင်ပေးတယ်အာမင်အဲ့ယုံကြည်သူကငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်ပြောမယ်မိတ်ဆွေအဲ့ဒီဂလာတိ 2:20ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဆိုတဲ့အရာကိုတင့်အထဲမှာမဖြစ်မချင်းခရစ်တော်ရှင်ပင်းနေတယ်ဆိုတာမဖြစ်လာမချင်းမဖြစ်လာမချင်းဆိုတာတိသွားတယ်နော်အခုပြောပြလို့မတိသွားဘူးလားတိသွားတယ်အဲ့ဒါအတိတရားပဲရှိသေးတယ်အဲ့ဒီတိတဲ့အရာဖြစ်လာဖို့လိုတယ်တိတိုင်းမဖြစ်ဘူးဒါလေတီတိုင်းမဖြစ်ဘူးတီတော့တီလားတီတော့တီလားဖြစ်လားဖြစ်လားမဖြစ်ဘူးအဲ့တော့အဲ့ဒီအရာဖြစ်လာဖို့လိုတယ်
အဲ့ဒါမဖြစ်လာမချင်းဘလောက်ကျန်းစာတင်တန်းတက်တက်ဘလောက်ပဲကျန်းစာနဲ့ပတ်သက်တဲ့ဘွဲ့ဒီဂရီတွေရရအသက်တာဘာမှမထူကြဘူးဘာမှမပြောင်းလာဘူးအဲ့ဒါအချုပ်ပဲငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူ၏အဲ့ဒါဖြစ်လာဖို့လိုတယ်အာမင်အယုံကြည်သူကကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာလားကိုယ်တိုင်ရှင်တာလားကိုတော်ရှင်တာလားအဲ့တော့ကိုယ်တိုင်ရှင်တဲ့လူကသူကကြိုးစားရလောကကြီးမှာလူတွေကကိုယ့်ဘာသာကိုအသက်ရှင်တယ်နော်ဆိုကိုလုံးမကိုစားရတာကိုမှမရှင်ဘယ်သူမှလာမပေးဘူးလာမကြွေးဘူးအဲ့ဒါကိုယ့်ဘာသာကိုအသက်ရှင်နေတဲ့လူတွေနံပါတ်၁ကတော့လူအများစုဟာသူတို့ကြွေးရတဲ့ဖယားကိုသူတို့ရှ िख ိုးတယ်ကျွန်တော်တို့ကကျွန်တော်တို့ကိုကြွေးတဲ့ဖယားကိုကျွန်တော်တို့ကိုးကွယ်တာတင်ကဖယားကိုကြွေးရတာမဟုတ်ဘူးဖယားတင်ကိုကြွေးတာအာမင်ဒါပေမဲ့လူတွေအများကြီးဟာသူတို့ကြွေးရတဲ့ဖယားကိုသူတို့ရှ िख ိုးနေတာဖြစ်တဲ့အတွက်အဲ့ဒီဖယားတတ်တတ်နေတယ်အတူမနေဘူးနော်ไอ้พี่อ่ะตัดตัดนี่แหละลูกอ่ะอเวยอ่ะนี่ชิโคอ่ะพี่တော့มาอလုတ်လုတ်ဖို့ถွက်ล่ะถွက်ล่ะတော့อလုတ်แท้มาโกฟาดาโกอเคเคอาลงโกไรยินสั่นผีชิ้นอ่ะเดี๋ยว तू อ่ะโกลุ้มมาโกซ่าอ่ะเลยสร้าบาอัตตตาแหละโกไรရှင်เนี่ยอัตตตาเออคริยันเนี่ยมาแหละพยาอตุชิชิ้นโตบ้อมะปอกโล तू ลุ้มมา तू ซ่ายะเมโลทินนี่แหละคริยันนี่ရှိတယ်ဖယားတော့ပြောတယ်စာငှက်တကောင်တော့ငတ်မထားဘူးအေးအဲ့ဒါကျန်းစာထဲမှာပါတာဟုတ်ပါလောကကြီးမှာတော့ဟဲ့ကိုလုံးမကိုစားရတာပေါ့ဆိုသူ့ပါသူအသက်ရှင်နေတဲ့ခရိယန်တွေရှိတယ်အဲ့လူကအမြဲတမ်းဘာလို့ ਆ လဲဘာလို့ ਆ လဲအမြဲတမ်းဘာလို့ ਆ လဲစူးစားလောကကြီးမှာစူးစားနေတဲ့လူတွေရှိလားရှိလားရှိတယ်အစူးစားတကအစူးစားဆုံးသူတွေကိုပြပါဆိုတော့ခရိယန်တွေကိုပြရမယ်ခရိယန်တွေကဘလောက်ထိအောင်ကြိုးစားလဲဆိုတော့ကောင်းကင်လမ်းအောင်ကြိုးစားပြီးတက်တာသူများတွေကတော့လောကမှာအောင်မြင်ကြော်ကြားဖို့လောက်ပဲကြိုးစားတာကောင်းကင်အထိမကြိုးစားဘူးခရိယန်တွေကဘယ်အထိကြိုးစားလဲကောင်းကင်လမ်းကိုအဲအဲ့တော့ကြိုးစားဆုံးသူတွေကဘယ်သူတွေလဲခရိယန်တွေဘလောက်ထိကြိုးစားလဲကောင်းကင်အောင်သူကကြိုးစားပြီးတက်တာကျွန်တော်ပြောမယ်ခမားစူးစားပြီးတက်လို့ရောက်ရင်သခင်ယေရှုတော်ဆင်းလာစရာမလိုဘူးဟုတ်မလားသခင်ယေရှုဘက်ကစဉ်းစားရင်တက်တောင်တက်တာသေးတယ်အေးအေးမင်းကြီးကျက်တက်လာခဲ့ငါအပေါ်ကစောင့်နေမယ်ဟုတ်မလားအခုကလူကစူးစားပြီးမရောက်နိုင်လို့ဘသူကဆင်းခဲ့တာလဲသခင်ယေရှုကဆင်းခဲ့တာအဲ့ဒါတခြားဘာသာကြားလူတွေကဆိုရင်နည်းနည်းကြားကောင်းတယ်တို့ကတို့ဘာတို့စူးစားရတဲ့အမျိုးလေအခုကဖျားကယ်တယ်လို့ပြောတဲ့လူတွေကအဲ့တချင်းဆိုတာတော်တော်နားခါတယ်အောင်ကင်လန်ကိုကျိုးစားတက်မြည်မရောက်ပါဘူးခမစကင်စကင်ဟာမိုနီလိုက်မရောက်ပါဘူးကျွန်တော်ကသူများဆူတောင်းပေးရင်လေတေချာနားထောင်တယ်မှန်မအာမင်ထူးတယ်မမှန်ရင်မထူးဟုတ်တယ်အာမင်ထူးတယ်ဆိုတော့သဘောတူတာလေလွဲနေတာကြီးကိုအာမင်မထူးရဘူးဟုတ်ပါဖယားကင်းအခုဖျားနာနေတာလေကိုတော့လူတော်ဖြစ်လို့ဟာဖျားနေတာဖယားလူတော်မဟုတ်တာဘာကိစ္စအာမင်ထူးရမှာလဲဟုတ်တော့မထူးမထူးဟုတ်ပါဆိုတော့တချို့ဟာဘူးမသိပါမသိလို့ရှောက်တောင်းတာလေတရားဟောဆရာတွေအလွဲတွေများပါတယ်အလွဲတွေများကျွန်တော်ဒီမှာသိပါတယ်တချို့ဒီကဆူတောင်းမှာ2004တုန်းကကျွန်တော်ဒီမှာတရားဝဲပြန်ပြီးအသေးအံဖြစ်အမှန်တော့ကျွန်တော်ကဒီယိုရီယာမလာခင်မှာမြို့ဝကျွန်းမနယ်ဘက်ကိုသွားရင်းနဲ့အဲ့ဒီမှာလေစီးတာ3နာရီမိုးမိတာလေထဲမှာငုတ်တုတ်ဘာမှမပါဘူး3နာရီမိုးမိတော့အဆုတ်ကအေးပတ်သွားတာဒါပေမဲ့အဲ့ဒါကိုမသိဘူးမသိဘဲနဲ့ကျန်းစာတင်တဲ့ချင်းတော့တောက်လျှောက်တောက်လျှောက်သွားလိုက်တာအထဲမှာသူကတငွေ့ငွေ့ဖွဲမိလို့လောင်နေတာလေနေလို့တော့မကောင်းဘူးနေလို့တော့မကောင်းဘူးဒါပေမဲ့တင်တဲ့နေရာချိန်မိသားဖြစ်တော့တောက်လျှောက်တင်ရင်းနဲ့ယိုရီယာကိုရောက်တဲ့အချိန်မှာညနေတင်ဖို့အတွက်တနေ့လုံးနားနေရပြီးတော့ညနေတစ်ချိန်တင်လိုက်ပြီးရင်လုံးဝ flat ဒါပေမဲ့ကိုယ်အိမ်မဟုတ်သေးလို့စိတ်ကလည်းတင်းထားလို့လားမသိဘူး okay ပြီးတော့အိမ်ပြန်ရောက်တာနဲ့လုံးဝအဲ့ရောင်ကပက်လက်ဖြစ်ပြီးတော့
လုံးဝဆေးရုံမရောက်တော့ဆိုအားအဲ့တော့ဟာတေးမလို့ပါညာဆိုတော့ဒီဘက်ကလည်းဆူတောင်းပြီးကြတော့မှာဆရာဝန်ကမရတော့ပါညာအဲ့လိုအခြေအနေဖြစ်အဲ့လိုဖြစ်အဲ့ဒီအချိန်မှာဆေးရုံပေါ်မှာလာပြီးတော့ဟာဆူတောင်းပေးတဲ့သူတွေအများကြီးရှိတယ်ဆိုလာဆူတောင်းပေးတော့ယေရှုတည်တယ်ဒါပေမဲ့ခုနပြောသူကျွန်တော်ကအမြင်ရသူများဆူတောင်းပေးနားထောင်နေတယ်နော်ကျော်လေဘုရားသခင်ကိုတော့ဒီဆရာမရှိရင်မဖြစ်ဘူးမလေးဆိုတော့သူလေးမရှိရင်မဖြစ်ဘူးတဲ့ဘုရားကတော့ပြောတာဘုရားဘက်ကစဉ်းစားကြည့်ဘုရားဘက်ကစဉ်းစားကြည့်ဟေးအောင်အဲ့ကောင်မရှိရင်လည်းဖြစ်တယ်ငါလုတ်ပြမယ်ဆိုကျွန်တော်ပါသွားမှာဟုတ်တယ်မလားဟုတ်မလားဘုရားကဲဟေးအောင်မင်းလာခဲ့တော့ဆိုဟာကိုတော့ကျွန်တော်မပြောသူပြောတာဆိုတော့တချို့အဲ့လိုလားဆူတောင်းပေးရကျွန်တော်ကလေအောက်ကနေညင်းတယ်ကိုတော့ကျွန်တော်မပြောဘူးလို့သူပြောတာဒါကြောင့်ဆူတောင်းပေးရင်လေတည်တည်ချာချာနားထောင်ဖို့လိုတယ်တချို့ကသူများဆူတောင်းပေးနားမတော်ရှောက်စင်းစားနေတာပြီးအာမင်ဆိုချလိုက်ရောရှောက်စင်းစားအာမင်ချအဲ့ဒါမလုပ်အောင်သူများဆူတောင်းပေးရင်တမာတရားနဲ့ကြိုက်ဤမကြိုက်ဤတင်ဘဝနဲ့ကြိုက်ဤမကြိုက်ဤပေါ့ထားလိုက်ပါတော့မဆရာမင်းဆိုအိမ်အောင်ရှိပြီခလေးရှိပြီသားဟုတ်တယ်မလားကျွန်တော်ကမသိဘဲနဲ့ကိုရောဒီသားကြီးရဲ့အိမ်အောင်ဘက်ကိုလည်းကိုရောပြင်ဆင်มาတော့ရှောက်တောင်း तू อ่ะအမေမထူးအောင်လေဟုတ်တယ်မလားသူ့ဟင်တာနောက်တယောက်လို့ရှင်လို့ဆိုတော့အဲ့တော့ကြောစင်တာအာမင်ထူးတယ်ဆိုတာတေချာနားတော်ကြီးမှန်ကန်မှပါလို့ရလေအာမင်ထူးอ่ะအဲ့လိုပဲကျွန်တော်သချင်းတွေပါလေဆိုရင်လည်းကျွန်တော်စာသားကိုတေချာစဉ်းစားတယ်စဉ်းကျင်တယ်ဘာလို့တမာတရားနဲ့မကန့်ရင်မစိုးကျွန်တော်ကပါဇက်ပိတ်ထားပဲခတ်တီတီပဲဟောခုနပြောဆိုကောင်းကင်လန်းကိုကျိုးစားတက်ပြီငါမတက်ဘူးရောက်ပြီဟောအမင်းဆိုရင်ဆိုဟာအဲ့ကျွန်တော်မစိုးဘူးဟာတခါပြဲလုံးတစ်ခုမှာအဲ့လိုပဲအာပါကျွန်တော်တို့ဓမ္မတေသချင်းဟင်းဆောင်နဲ့သချင်းဆိုရယ်ဟိုသချင်းလေးကိုရောထန်သူကျဲနုံလာသည်ဟာကျွန်တော်ရေးလဲဆိုနေတာအဲ့ချိန်မှာဖရဲစကားပြောတယ်ဆိုသူလေးမင်းကငတ်စီမရောက်သေးဘူးလားအဲကျွန်တော်အာဝါပြန်စဉ်းစားတော့ပြန်စဉ်းစားတော့ကျွန်တော်ကရောက်နေပြီလေဟာဆိုမင်းကအခုပါလေလာနေတော့လားဆိုတော့အချင်းက Jesus I come ကိုရောထံကိုကျွန်တော်လာတယ်ဒါမှမဟုတ်ကျွန်တော်က I arrive လေ I arrive since 1989အဲ့ကလေးကကျွန်တော်ရောက်နေပြီသားဆိုတော့ကျွန်တော်မဆိုတော့ရက်ထားလိုက်အဲ့တော့ကျွန်တော်အဲ့ဒီသချင်းအကြောင်းပြန်ပြီးတော့လေ့လာကြည့်တယ်။အဲ့ဒီသချင်းကိုစပြီးတော့တည်ဆူအသုံးပြုခဲ့တဲ့သူတွေကနော်ဧဝံဂေလိတရားဟောပွဲမှာတရားဟောပြီးတော့ကဲမနေ့ကလို့ဒီပိဋကတ်ထဲကခရစ်တော်ယုံကြည်မဲ့သူတွေရှိရင်ထွက်လာခဲ့ပါလို့ခေါ်တဲ့အချိန်မှာ choir အဖွဲ့ကနောက်ကဆိုပြီးတယ်ယေရှုထံသို့เจนุลาดีဆိုတာသူတို့တုံးလာတာအမှန်ပဲသူတို့တုံးလာတာအမှန်ပဲပါလားမဟုတ်ဒါပေမဲ့ကျွန်တော်တို့ကဒီနေ့အထိကျွန်တော်တို့ကဆက်ပြီးတော့လာနေတာမရောက်နိုင်ဘူးနေတာဟုတ်လားတကယ်တော့ပြောရရင်ကျွန်တော်တို့အတွက်မဟုတ်တော့ဘူးပေါ့ဥပမာမနေ့ကကျွန်တော်တရားဟောပြီးတော့ကဲဟလားဒီနေ့ခရစ်တော်ကိုယုံကြည်တဲ့လူရှိလက်ထောင်ပါပြီးတော့ရှေ့ထွက်လာရောအဲ့ဒီအချိန်မှာဒါမျိုးလေးဆိုပြီးโอเคကြိုက်တာပေါ့ကျွန်တော်တို့အတွက်မဟုတ်တော့ဘူးသူများအတွက်ဆိုပေးတာဟုတ်ပါဥပမာတချို့သချင်းတွေကသူများအတွက်ဆိုပေးတာရှိတယ်နော်ဟုတ်ပါအာမိတ်ဆွေမြည်ဆန်းကြည်ပါလားထူးခြားမှုရလာမယ်ဆိုတော့အဲ့ဒါသူများအတွက်ဆိုပေးတာနော်ကိုကမြည်ဆန်းပြီးပြီလေအာမင်ကိုကထူးခြားမှုရပြီးပြီလေအဲ့ဒါကြောင့်သူများကိုခံစားစေခြင်းလို့ဒါသူများကိုဆိုပေးတာဟုတ်ပါဥပမာစိတ်မပြေနဲ့မိတ်ဆွေတင်းရဲ့နာမှာယေရှုရှင်အမြဲရှိတယ်ဆိုတာဒါသူများကိုဆိုပေးတာသူအနာမှာဖျားရှိပါတယ်နော်အာမငယ်ပါနဲ့နော်ယုံကြည်သူကအနာမှာမဟုတ်ဘူးနော်အသက်တာထဲမှာအတူရှိတာအာမင်မကြာခဏကျွန်တော်ကဖျားအနာမှာလို့ထင်နေတော့မယ်ဆိုတော့တကယ်တော့ယုံကြည်သူကအနာမှာမဟုတ်တော့သင်နဲ့အတူရှိနေပြီနော်အဲ့တော့ကျွန်တော်တို့ကဟိုကိုလုံးမဲ့အမှုရာတွေမှာတမာတရားနဲ့ကိုက်ဤမကိုက်ဤအဲ့ဒါဆင်ခြင်မှုလို့အဲ့တော့ကောင်းပြီကိုယ်တိုင်ရှင်တဲ့လူကဘာလို့ ਆ လဲဘာလို့ ਆ လဲစူစာအဲ့တော့ယုံကြည်သူကကိုယ်တိုင်ရှင်တာလားကိုတော်ရှင်တာလားကိုတော်ရှင်တာတကယ်ကျမ်းစာကကိုတော်ရှင်တဲ့လူကရှင်လေတယ်လို့ပြောတယ်ပြီးတော့မှမွေ့လျော်တယ်လို့ပြောတယ်
အဲ့တော့ယုံကြည်သူကကြိုးစားနေတာလားမွေ့လျော်နေတာလားကြိုးစားနေတာလားမွေ့လျော်နေတာလားမွေ့လျော်ဘုရားဝန်တိုင်းမွေ့လျော်ခြင်းရှိလို့မွေ့လျော်တယ်ဆိုတဲ့သဘောကတင်ချီချီနတ်နတ်နဲ့လုံနေတဲ့အရာကိုမွေ့လျော်တယ်လို့ပြောတယ်ခုမှတယ်လီဗီရှင်ဇာလံတွဲကြည့်တယ်ရုပ်ရှင်ကြည့်တယ်ဘောလုံးပွဲကြည့်တယ်အဲ့ဒါတင်ချီချီနတ်နတ်နဲ့ကြည့်နေတာဟုတ်လားဟုတ်လားမကြည့်မနေရအမိတ်နဲ့မကြည့်ရင်ဒဏ်ငွေတက်မယ်အဲ့လိုမျိုးလားဟုတ်လားဟုတ်ဘူးဟုတ်ပါဘူးဥပမာမြန်မာပြည်ကလူတွေကညနေ9နာရီဆိုလို့ရှိရင်ကိုရီးယားဇာလံတွဲကြည့်တယ်ဟုတ်ပါ9နာရီထိုးကန်နီးမှာရက်ွက်လူကြီးကခေါင်းလောင်းတီးပြီးသတိပေးဖို့လိုလားလိုလားဟလိုခွန်လိုက်တော့ကနေမှာရက်ွက်ကခေါင်းလောင်းတီးတယ်တန်ချောင်းခေါက်တယ်ကလောင်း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 ပြီးတော့မှရက်ွက်လူကြီးကလော့စပီကာနဲ့ရက်ွက်သူရက်ွက်သားအပေါင်းတို့ခင်ဗျာနီးစပ်ရာတယ်လီဗီရှင်းရှေ့မှာစူဝေးကြပါရာဇဝင်တွင်နဲ့သူရဲကောင်းအပိုင်း64မကြခင်ပြပါတော့မယ်ချောညာပေးလားပေးလားမပေးဘူးအလိုလိုရောက်လားရောက်တယ်ဒါပဲအဲ့တော့ဖះရှိခိုးချောင်းတက်ဖို့ဘာမှခေါင်းလောင်းတီးပေးစရာမလိုဘူးဘာကြီးမှာဖះဆောင်နေအများကြီးကခေါင်းလောင်းနဲ့ကျောင်းတောင်တက်ခဏဤပါလို့ကလဲခေါင်းလောင်းတီးပြအဲ့တော့မှမေသူက first bear တွေ second bear တွေရှိသေးတာဟုတ်ပါဟာခေါင်းလောင်းတီးနေတာရရရရမယ် AC coffee ပြောတာ first bear ပဲဆရာလေအဲ့လားဆယ်နာရီပြရရရရဆရာသူတို့ prison worship လုပ်ထားမယ်အမေ तू နောက်ကြလို့ကောင်းအောင်မယ်အချိန်ဆွဲထားပေးရမလို့လို့ပါလို့အဲ့ဒီလိုမဟုတ်ဘူးနော်အဲ့လိုမဟုတ်အဲ့တော့သင်ကတစုံတယောက်ကတိုက်တွန်းလိုက်မှတွန်းပို့လိုက်မှဖះကြောင်ရောက်လာပြီးတော့မှအဲ့လိုရောက်လာတတ်သေးတယ်ဆိုရင်အဲ့ဒါခြေနဲ့စွာနဲ့ကိုးကွယ်တာမဖြစ်သေးဘူးငွေလျော်ခြင်းမဖြစ်သေးဘူးပြီးတော့မှနာယီတကြီးကြီးနဲ့ရှစ်ခိုးနေနော်နာယီကြီးလိုက်မပြီးသေးဘူးလားဆရာလည်းရှိတာနော်ဆိုတော့ဟာအဲ့ဒါခြေနဲ့စွာရှစ်ခိုးနေလားအောင့်အီးပြီးရှစ်ခိုးနေလားအောင့်အီးရှစ်ခိုးနေလားတင်စိတ်ဝင်တစားနဲ့ရုပ်ရှင်ကြည့်နေတဲ့အချိန်မှာသူများစကားလာပြောရင်ကြိုက်လားမကြိုက်ဘူးအနောက်ရှက်ဖြစ်တယ်လေနော်အနောက်ရှက်ဖြစ်အိမ်မှာကျွန်တော်သမီးထွေးဆုံးလေးကကတ်တူးနက်ဝတ်ကြည့်ဟာကတ်တူးကသူစိတ်ဝင်စားအချိန်မှာစကားတော့ပြောရင်မကြိုက်ဘူးကျွန်တော်ကစသူ့စခြင်းလို့လေသမီးရေဟိုဟာဒီဟာရှာခြင်းတော့ဖဖကွာဖီးပြက်တယ်ကွာစကားလာမပြောနဲ့သူဒီမှာအာယုံရောက်နေတာအာယုံရောက်နေတာတော့မွေ့လျော်နေတာကတ်တူးနက်ဝတ်မှာအဲတော့စကားလာပြောရင်ใช่ล่ะใช่ใช่ถ้าอย่างสกาตะเปียวๆเนี่ยพญาชิคโคได้หลูนี่แหละน้าไม่เล่นน่ะเนี่ยสกาลิပြောไล่มั้ยเปลี่ยนหน้าถองไล่ฮะสกาลิเปลี่ยนပြောไล่ฮะสรว่าสกาเปียวพี่พญาชิคโคนี่ล่ะถ้าสมมุติ तू ม้วยเหลียวนี่ล่ะไม่รู้อายุนครุยะเลยเบี้ยหลูเนี่ยแหละပြောลุยะเลยพญาแหละเปลี่ยนชิคโคลุยะเลยล่ะขณะนี้พญาอีตัวสกาเปียวไล่ฮะถ้าครับชิคโคไม่รู้ม้วยเหลียวนี่สรว่าไอ้นี่ตะคู่เเม่มาเวอายุชิเนี่ยมั้ยอาเมนအဲ့တော့ကြိုးစားပြီးချမ်းသာဖတ်နေရရင်ကြိုးစားပြီးဆုတောင်းနေရရင်ကြိုးစားပြီးဖရာကြောင့်တက်နေရရင်ကြိုးစားပြီးအလှငွေထည့်နေရရင်အဲ့ဒါမဟုတ်ဘူးချမ်းသာကြိုးစားပြီးလှုပ်ဆောင်နေရတယ်ဆိုတာမပြောဘူးတမာတရား၌ကျင်လည်တယ်လို့ပြောတယ်ကောင်းသောအကျင့်၌ကျင်လည်တယ်လို့ပြောတယ်ဖရာဝင့်၌မွေ့လျော်တယ်လို့ပြောတယ်အာမင်ငါတကောင်ကိုရေထဲပစ်ချလိုက်အဲ့ငါစူးစားပြီးကူတာဖြစ်မလားကျင်လဲစွာကူတာဖြစ်မလားကျင်လဲစွာဘာဖြစ်လို့လဲငါလေအဲ့ဒါသူ့ရဲ့သဘာဝပဲဘာမှသူစူးစားပြီးကူနေစရာမလိုငှက်တကောင်လေထဲကိုလွတ်တင်လိုက်စူးစားပြီးပြန်လာဖြစ်မလားကျင်လဲစွာပြန်လာဖြစ်မလားကျင်လဲစွာဟုတ်တယ်ငှက်လေအဲ့ဒီငှက်ကလေထဲမှာသူကကျင်လဲပြီးသားလေသူ့အတွက်စူးစားလှုပ်ယူနေရတာဟုတ်ပြီနော်အဲ့တော့သင်တဲ့ရှင်တို့ကအแทးကခရစ်တော်အသက်ရှင်ပေးတဲ့ဖယားသားသမီးဖြစ်တယ်အာမင်ဒါကြောင့်ဖယားဝိညာဉ်မွေ့လျော်နေတဲ့ဆိုတာစူးစားပြီးလှုပ်ယူနေတာမဟုတ်ဘူးတမာတရားဆိုတဲ့ဖယားစကားကိုဝန်ခံအသက်ရှင်တာစူးစားပြီးတော့နားထောင်နေရတာမျိုးမဟုတ်ဘူးသင်အแทးကကျင်လည်ခြင်းဖြစ်လာတယ်သင်ရဲ့သဘာဝကအဲ့လိုဖြစ်လာတယ်အာမင်အဲ့တော့သင်က
ယေရှုခရစ်တော်အပြင်ဖခင်သားသမီးဖြစ်တယ်ဆိုတာသင်ရဲ့ nature တဘာဝပြောင်းသွားတာလေဖခင်ရဲ့သားသမီးဖြစ်လာတာလေဒါကြောင့်ဖခင်နဲ့ဆိုင်တဲ့အရာတွေမှာသင်ကအလိုလိုဝန်ခံတတ်လာတော်သူဖြစ်တယ်အာမင်ကဲကောင်းပြီပြန်ပြောပါနဲ့ပါလေဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာဓမ္မသစ်မှာပညာတရားယေရှုတရားပညာတရားကယေရှုတရားယုံကြည်သူကပညာတရားမှာရှိလားယေရှုတရားကိုခံစားလားယေရှုတရားအပြစ်ပေါ်ပြခြင်းခံလားအပြစ်ဖြေရှင်းခြင်းခံလားစာနဲ့အသက်ရှင်လားပုပ်ကိုနဲ့အသက်ရှင်လားအဲ့တော့ပညာတရားအောက်ကလူကကိုယ်တိုင်ရှင်တယ်ယေရှုတရားကိုခံစားတဲ့ယုံကြည်သူကကိုယ်တိုင်ရှင်တဲ့လူကကိုယ်တော်ရှင်တဲ့လူကရှင်းလေတယ်မွေအဲ့တော့ပညာတရားအောက်ကလူကဘာပဲလှုပ်လှုပ်လှုပ်သမျှမှာကြောက်စိတ်နဲ့လှုပ်တယ်ပညာတရားအောက်ကလူကလှုပ်သမျှဘာစိတ်နဲ့လှုပ်လဲလောကကြီးမှာကောင်းအောင်နေတဲ့လူတွေမရှိဘူးလားရှိပါတယ်ခင်ဗျာဘာလို့ကောင်းအောင်နေနေရလဲသင်ငရဲရောက်မှကြောက်လို့အဲ့တော့ तू ကောင်းအောင်နေတာဘာစိတ်နဲ့လဲငရဲရောက်မှကြောက်တဲ့စိတ်လှူဒါန်းတဲ့လူတွေမရှိဘူးလားရှိတာဟုတ်အကြီးကျယ်လှူတာဘာဖြစ်လို့လှူတာလဲဟာဒါနနဲ့သီလမပါရင်သင်သိမယ်လို့ပြောထားတာဟုတ်ပါအဲ့တော့ငရဲရောက်မှကြောက်လို့လှူတယ်ငရဲရောက်မှကြောက်လို့ကောင်းအောင်နေတယ်အဲ့တော့လှုပ်သမျှကိုဘာစိတ်နဲ့လှုပ်လဲပြောမယ်ဖယားသခင်ဖန်ဆင်းစားလူမှာကြောက်ရွံ့ခြင်းမရှိဘူး။ဘာမရှိဘူးလဲ?ဖယားစဖန်ဆင်းခဲ့တဲ့အဲ့လူချစ်ဖို့ဖန်ဆင်းထားတာအာမင်။ဖယားလူကိုချစ်မယ်လူကဖယားကိုပြန်ချစ်မယ်။လူနဲ့ဖယားနဲ့ချစ်ပြီးတော့သာဝရကာလအတူနေသွားဖို့။ဒါပေမဲ့အဲ့လူကစာတန်စကားကိုနားထောင်ပြီးတော့မှဖယားတားမြစ်တဲ့အသီးကိုစားပြီးသွားတဲ့အခါအဲ့ဒီချစ်ချင်းမြတ်တာရှင်ဖရာတွေးဖို့လာတဲ့အခါတွေးရဲ့လားတွေးရဲ့ပုံးနေတယ်အဲ့နဲ့ဖရာဟေးလူရဲ့ဗမာလဲလို့ခေါ်တဲ့အခါထွက်လာတယ်ဘာဘင်းတို့ဘယ်ရောက်နေရဆိုကျွန်တော်တို့ကြောက်လို့ပုံးနေတာအဲ့တော့ဒီအကြောက်တရားဆိုတာအပြစ်ရဲ့အကျိုးဆက်ဖြစ်တယ်အပြစ်ရှိတဲ့လူရဲ့အသက်တာတော့မှဘာရှိသွားလဲကြောက်စိတ်ရှိသွားတယ်ကျမ်းစာအထူးကြပြောတယ်ဖယားသခင်သည်ကြောက်တတ်သောစိတ်သဘောကိုပေးတော်မူသည်မဟုတ်ဒါဆိုရင်ဒီကြောက်စိတ်ကဘုသူစီရလာတာမဟုတ်ဘူးလေဖယားစီရလာတာမဟုတ်ဘူးဟုတ်ပြီနော်ဒါပေမဲ့မကြာခဏကျွန်တော်မှာကြောက်တတ်တဲ့စိတ်သဘောရှိလားရှိလားရှိတယ်အဲ့ဒါဝန်မခံရဘူးနော်အဲ့ဒါကိုသင် deny လုပ်ရတယ်ဆန့်ကျင်ရတယ်အဲ့ဒါကိုဆန့်ကျင်ရသင်ဝန်မခံရဘူးကြောက်စိတ်ကဘယ်ရမလာဘူးလေဖယားစီရလာတာမဟုတ်အဲ့တော့ဒါဝိဒ်ကသင်မင်းရင်လွန်မှုသောခြိုင်ထဲသို့လျှောက်သွားတော့လေဘေးအန္တရာယ်ကိုမကြောက်ဘူးလို့ပြောတယ်။ဘာလို့မကြောက်ဘူးလဲဆိုတော့ဖယားငါနဲ့အတူရှိလို့တဲ့အာမင်။အဲ့တော့သူ့မှာရင်ဆိုင်ရမယ့်အန္တရာယ်တွေရှိလား?ရှိလား?ကြောက်လား?မကြောက်လား?ကြောက်ဘူး။ဘာလို့မကြောက်ဘူးလဲ?ဘာလို့မကြောက်ဘူးလဲ?အဲ့တော့သင်အသက်တာထဲမှာလေအဲ့ဒီအတိုင်းပဲဖြစ်ဖို့လိုတယ်အာမင်။သင်လည်းရင်ဆိုင်ရမယ့်အရာတွေရှိလား?ရှိလား?ရှိပါတယ်လောကမှာဘသူပဲဖြစ်ဖြစ်လောကအသက်တာထဲမှာရင်ဆိုင်ရတဲ့အရာတွေရှိတတ်ပါတယ်ဒါပေမဲ့သင်ကြောက်ဖို့မဟုတ်ဘူးအာမင်သင်နဲ့အတူရှိတဲ့ဖခင်သင်ရင်ဆိုင်မယ့်အရာတိုင်းထက်ကြီးသောဖခင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကဖခင်အတူရှိလားရှိကြောက်လားကြောက်တယ်ဟာအဲ့လိုဖြစ်နေတာဒါဝိကတော့ရင်ဆိုင်မယ့်အန္တရာယ်ရှိမယ်ငါမကြောက်ဘူးတဲ့ဘာလို့လဲဆိုငါနဲ့အတူဖခင်ရှိလို့လို့ပြောတယ်အာမင်အဲ့တော့ကျောက်စိတ်ဆိုတာဘယ်ရလာတာမဟုတ်ဘူးလေဖះစီရလာတာမဟုတ်ဘူးအဲ့တော့ဖះကကြောက်ကြောက်နဲ့ရှစ်ခိုးနေတာမလို့ချင်းဘူးကြောက်ကြောက်နဲ့ရှစ်ခိုးနေတာမလို့ချင်းဘူးကောင်းကြီးမခံစားမှကြောက်လို့ဖះစကားနားထောင်နေတာမျိုးလဲဖះမလို့ချင်းဘူးဖះချစ်တဲ့စိတ်နဲ့လုံနေတာဝယ်လို့ချင်းတယ်အာမင်စဖန်ဆင်းကလေးကဘာလို့ဖို့ဖန်ဆင်းတာလဲချစ်ဖို့ဖန်ဆင်းတာကျမ်းတက်တယောက်ကသခင်ယေရှုစီကိုလာပြီးမေးတယ်ကိုရောတဲ့ပညာတိကျမ်းအနာဂတ်ကျမ်းရဲ့အချုပ်ချာပါလေတဲ့သင်ဘုရားသခင်ထာဝရဘုရားကိုစိတ်လုံးကျွမ်းမဲ့စွမ်းတတ်ရှိမဲ့ဉာဏ်ရှိသမျှနဲ့ကို
ိုနဲ့ဆက်ဆိုင်သောသူကိုနဲ့များချစ်လို့အားလုံးကိုချစ်ချင်းမြတ်တာနဲ့ချုပ်ပေးလိုက်တယ်အာမင်ဖခင်ကိုချစ်လူလူချင်းချစ်တာပဲအဲ့ဒီဒေါင်လိုက်ရှိတယ်အလျားလိုက်ရှိတယ်ဘာနဲ့ပါလဲဒေါင်လိုက်ရှိတယ်အလျားဖခင်နဲ့ရှိတယ်လူနဲ့ရှိတယ်နှစ်ခုလုံးပြောတယ်နော်နှစ်ခုလုံးပြောတယ်ဖခင်နှစ်ခုလုံးပြောတယ်တစ်ခုတည်းမပြောဘူးနော်တချို့ကဖခင်ကိုချစ်လို့တရက်ကွက်လုံးနဲ့မတည့်ဘူးအဲ့လိုမဟုတ်ဘူးဟောကျွန်တော်တို့ကလေဖခင်နဲ့တက်ရှင်တော့တည်ရလားဘေးကလူနဲ့လုံးဝအဆင်မပြေဘူးဆိုတာတခုခုလွဲနေလို့ဖခင်ကဖခင်ကိုလည်းချစ်လည်းချစ်ဥမာကဲတာနဲ့ဆိုင်တဲ့အရာကဲတာကိုပေးတယ်ဖခင်နဲ့ဆိုင်တဲ့အရာဖခင်ကိုပေးဆိုတာဖခင်နဲ့အပိုင်းပြောတယ်လူနဲ့အပိုင်းပြောတယ်နှစ်ခုလုံးမရှိဘူးလားရှိလားရှိခက်လွယ်လွယ်ပြောမယ်ကွာအခုကျွန်တော်တို့ဒီတိုင်းပြည်ကိုလာတယ် passport မလိုဘူးလားလိုလားအဲ့ဒါလူနဲ့ဆိုင်တဲ့အပိုင်းလေဟာဖျားသားလေသူ flight ရလားမရဘူးဟုတ်မရဘူးဟိုမှာပျောက်မှာဆိုလို့ဟိုမှာပျောက်မှာဆိုလို့ဟိုမှာကဲဘယ်ကဘာကြိုတရားဟောဆရာလွတ်ပြည့်ရဲ့လေ passport ပြည့်ရဲ့လားပြည့်ရဲ့ဘူးအဲ့ဒါလူနဲ့ဆိုင်တဲ့အပိုင်းလေဟိုမှာသူပါသူဖျားကောင်းမြတ်ကြောင်ဘလောက်ပြောပြောအဲ့ဒါမားတယ်လို့မပြောဘူးဒါပေမဲ့ကျွန်တော်တို့နားလည်ဖို့ကဖျားနဲ့ဆိုင်တဲ့အပိုင်းရှိသူလူနဲ့ဆိုင်တဲ့အပိုင်းရှိတယ်ဖျားသားတည်တဲ့ death certificate မပိုင်တဲ့ဂျိုလို့မရဘူးဟုတ်တယ်မလားပြစ်ထားခြင်းထားခဲ့ဖို့ရတော့ရတယ်ပြစ်ထားလဲအချိန်တိုင်းထားမြောက်လာမှာပဲဒါပေမဲ့ဂျိုမယ်ဆိုရင်တော့ဒီရဲ့လောကရဲ့ထုံးစံအရာသေတန်းစာဆရာဝန်လက်မှတ်ထိုးထားတဲ့စာ death certificate မလိုဘူးလားလိုတယ်လေဟာဖျားသားဒီတိုင်းလာချလို့မရဘူးဂျိုဆက်ကလက်မခံဘူးအဲ့ဒါလူနဲ့ဆိုင်တဲ့အပိုင်းကိုပြောတာအဲ့တော့ဖျားနဲ့ဆိုင်တဲ့အပိုင်းရှိတယ်လူနဲ့ဆိုင်တဲ့အပိုင်းရှိတယ်ဆိုင်မှာသွားစားပတ်စာမရှိမဲ့ပြန်လို့ရမှာဖျားသခင်ကောင်းကြီးပေးပါသေးရမှာမရဘူးရိုက်လို့မှာဟုတ်လားအဲ့ဒါလူနဲ့ဆိုင်တဲ့အပိုင်းအဲ့ဒါကိုခွဲထားဖို့လိုတယ်ခရိယန်တွေကလုံးနေတာများတယ်အကုန်လုံးချလိုက်တာအဲ့တော့ပြောမယ်လူရှိမှအောင်မြင်တဲ့ကိစ္စရှိတယ်ဖျားရှိမှအောင်မြင်တာရှိတယ်တူလားတူလားမတူအခုပြောပြောနေတယ်အောင်မြင်တော်သူအောင်မြင်တော်သူဟာအောင်မြင်ခြင်းကျွန်တော်တို့မကြိုက်ဘူးလားကြိုက်လားဘုရားသခင်သားဖြစ်တော်သူမြည်ဒီကလောကကိုအောင်တိုက်အာဘုရားသားလောကမှာဘာဖြစ်ရမလဲအောင်မြင်ရမယ်ဒါပေမဲ့လူရှိမှအောင်မြင်တာရှိတယ်ဘုရားသခင်ရှိမှအောင်မြင်တာရှိတယ်တူလားအောင်မြင်ခြင်းနှစ်မျိုးရှိတယ်ဘာနှမျိုးလဲဘုရားသခင်ရှိမှအောင်မြင်တော်သူနဲ့လူရှိမှအောင်မြင်တော်သူဘာနဲ့ပါလဲကဲကောင်းပြီလူတယောက်ကလာဆူတောင်းခံတယ်ဆရာကြီးကျွန်တော်ဆိုင်ဖွင့်မလို့ဆူတောင်းပေးပါဆူတောင်းပေးလိုက်ခဏနေတော့သူဆိုင်ကရောင်းကောင်းတယ်ဟာနာမည်ကြီးလာတယ်သူ့လုပ်ငန်းအောင်မြင်သွားလားအောင်မြင်သွားလားအဲ့ဒါဘယ်မှာအောင်မြင်တာလဲလူရှိမှအောင်မြင်တာဟိုကလူတယောက်ကဆရာကြီးကျွန်တော်ဒီမှာတချင်းကိုထုတ်မလို့ဆူထားတာဆူတောင်းပေးဆရာကြီးဆူတောင်းပေးတယ်အခွေထွက်တော့နာမည်ကြီးပြီးတော့ဟာဗမာတပီလုံးမှာသူနာမည်ကြီးသွားတယ်အောင်မြင်သွားလားအဲ့ဒါဗမာအောင်မြင်တာလေလူရှိမှအောင်မြင်တာအာလူတယောက်ကဟာသွားပြီးကြောက်စိမ့်တူတယ်သိန်းရာထောင်ချီတန်တဲ့ကြောက်ကြီးရပြီးတော့ဟာကြောက်အောင်သွားတယ်အောင်မြင်သွားလားအောင်မြင်သွားလားဗမာအောင်မြင်တာလေအဲ့တော့အဲ့ဒီလူရှိမှအောင်မြင်တဲ့ကိစ္စတွေကဖျားရှိနေမဆိုင်ဘူးကျွန်တော်တို့အများကြီးကအဲ့ဒီလူရှိမှအောင်မြင်တာတွေကိုဘယ်သူရှိလို့ထင်နေလဲလုံးနေတာလုံးနေတာမကွဲဘူးလူရှိမှအောင်မြင်တဲ့ကိစ္စနဲ့ဖျားရှိမှအောင်မြင်တဲ့ကိစ္စတူလားတူလားမတူမှတ်ထားလူရှိမှအောင်မြင်တိုင်းဖျားရှိမှမအောင်မြင်နိုင်ဘူးယောသတ်ပေါ်တီပါအမစုံစမ်းသွေးဆောင်တဲ့အခါဖျားယောင်းတဲ့အခါသူဝန်ခံလားဝန်ခံလားဝန်မခံတဲ့အတွက်နောက်ဆုံးမတရားဆွဆွဲပြီးတော့ထောင်အချခံရတယ်ဟုတ်လားအဲ့တော့ယောသကုဘယ်ထဲရောက်သွားပြီလဲလူရှေ့မှာစဉ်းစားအောင်မြင်လားအောင်မြင်လားမအောင်မြင်ဘူးဒါပေမဲ့ဘသူရှေ့မှာအောင်မြင်တယ်သူရှေ့မှာအောင်မြင်တယ်လူရှေ့မှာဘယ်ထဲရောက်နေလဲဒီကောင်ဘာသွားလုံလည်းမသိဘူးနော်သိလားရုပ်ကလေးကြီးတော့တဏှာရုပ်ပနဲ့နော်အဖွားကြီးကိုသွားနိုင်တယ်ထင်တယ်လားဟိုကထအော်တာဗာညာပဝင်းညာဒီလိုပြောနေတာလေ
ဟိုမိမကြီးကဒီလိုပြောတာဟိုဟိုတော့မသူယောက်ျားပြန်လာတဲ့အခါအမှန်တော့သူမျိုးဆွဲတာမရလို့လေကျန်းစာရကျွန်တော်တို့သိပြီးသားပဲဟုတ်ပါသူမျိုးဆွဲတာမရလို့သူ့နောက်မပါတဲ့အခါကျတော့ကြိုကန်တာပေါ့ဟုတ်ပါယောက်ျားလည်းပြန်လာအကိုကြီးကျမကိုဟိုကောင်လာဆွဲတာဒီမှာရှိအောင်သူဝှက်လုံးချန်ခဲ့တယ်ဘာညာဆိုတော့ဟာဒီကောင်ထောင်နေထဲဆိုတော့အားလုံးကဘေးအမြင်မှာဒီကောင်ကွာခေါင်းမနေဘူးကွာချီအဲ့ဒါမျက်နှာသာပေးလို့ရွှေရည်ပကံတဲ့သီလားတခင်အမြင်တနာပြီလို့ဒီကောင်ကန်းတဲ့တာအဲ့ဒါပေါ့ခွေးလေးအယောဝင်ပရဲ့နေရဲ့ဘာညာဝိုင်းပြောတာဒါမှယောသားတခုမှမလုပ်အောင်နော်တခုမှမလုပ်အောင်နေတိုင်းသွေးဆောင်တာကိုသူရှောင်နေတာရှောင်နေလို့နောက်ဆုံးကြတော့မတရားဆွဆွဲပြီးထောင်ချအောင်စာရေကွာငါလိုက်လိုက်ရင်ကောင်းသားဟဲ့လို့တော့စဉ်းစားစရာပြည်လာတော့မှအဖွားကြီးဆွဲတော့အသားလေးညင်နေလိုက်ရင်ငါကောင်းသားကွာအခုတော့ညင်းပြီလို့လူရှိမှအောင်မြင်လားအောင်မြင်လားဒါမှဘသူရှိမှအောင်မြင်နေလေသူရှိမအောင်မြင်လဲအဲအောင်လူရှိမအောင်မြင်တာနဲ့ဖျားရှိမအောင်မြင်တာတူလားတူလားမတူကျွန်တော်တို့အများကြီးကလူရှိမအောင်မြင်တာကိုဘသူရှိလို့ထင်နေလဲသူရှိလို့ထင်နေလဲတင့်ကိုဖျားဝိညာဉ်တော်အလင်းပေးဖွင့်ပြပါစေလူရှိမအောင်မြင်တဲ့ကိစ္စတွေကဖျားရှိအောင်မြင်တာနဲ့လုံးဝမဆိုင်ဘူးကျွန်တော်တို့သိတယ်မြန်မာပြည်မှာပထမဦးဆုံးလာပြီးသာသနာပြုတဲ့ဆရာယုဒသန်1833ခုနှစ်ဇူလိုင်မှာမြန်မာပြည်ကိုရောက်လာတယ်ရောက်လာပြီးတော့လာပြီးသာသနာပြုတယ်တနှစ်တိတိကြာတယ်လူပဲနှစ်ယောက်ပြောင်းလဲလေတယောက်မှမပြောင်းလဲဘူးနှစ်နှစ်ကြာတယ်ဘယ်နှစ်ယောက်ပြောင်းလဲလေတယောက်မှမပြောင်းလဲဘူးသုံးနှစ်မပြောင်းလဲဘူးလေးနှစ်ငါးနှစ်6နှစ်တယောက်ရ6နှစ်နေမှာတယောက်စပြီးပြောင်းလဲတယ်เนาะခမားဆရာယုဒသန်ကိုနောက်ကအလှငွေပန့်ပိုးတဲ့လူနေရာစဉ်းစားကြည့်လာတိုင်းမှန်မှန်ခမားအလှငွေပို့တာသာပါတော့လာတိုင်းပို့တာ3 4နှစ်ကြာရင်လဲတယောက်မှမပြောင်းလဲရင်ခမားပေးကျင်ဦးမလားဒီကောင်ငါပို့တာဒီနဲ့စားပြီးအိတ်နေလားမသိဘူးဟုတ်တယ်အသီးပွင့်မှမမြင်ရတာဟုတ်တော့မမဟာချိန်တော်တရားဝတ်တစ်ခါလုံးအယောက်50လောက်ပြောင်းလဲတာဟုတ်မလား तू က9နှစ်ရှိပြီဟဲ့တယောက်မှမပြောင်းလဲဘူးခင်ဗျားဆက်ပေးခြင်းသိရှိဦးမလားရှိဦးစိုင်ဖွင့်တယ်လို့စဉ်းစားကြည့်ဟာ6နှစ်နေမှာတယောက်လာစားတယ်စိုင်လို့စဉ်းစားရင်လေနော်6နှစ်နေမှာဟဲ့တော်တော်ရောင်းကောင်းနေနော်စိုင်ကဲလုပ်ငန်းသဘောနဲ့စဉ်းစားလုပ်ငန်းသဘောနဲ့စဉ်းစားယုဒသန်ရဲ့လုပ်ငန်းအောင်မြင်လားအောင်မြင်လားမအောင်မြင်ဘူး6နှစ်နေမှာတယောက်ဆိုတာလုပ်ငန်းသဘောနဲ့စဉ်းစားအဲ့လုပ်ငန်းမအောင်မြင်ဘူးဒါပေမဲ့တော့အဲ့ဒီယုဒသန်ရဲ့နေ့စဉ်အသက်တာအောင်မြင်တယ်ဘုသူရှင်မအောင်မြင်နေရလဲဘုသူရှင်မအောင်မြင်နေရလဲလုပ်ငန်းအောင်မြင်လားဒီနေ့ကျွန်တော်တို့ကလုပ်ငန်းနေအောင်မြင်တာကိုဖျားရှိမအောင်မြင်တယ်လို့ထင်နေတယ်တင်းရဲ့စီးပွားရေးလုပ်ငန်းအောင်မြင်တာအာတင်းရဲ့အသင်းတော်လုပ်ငန်းအောင်မြင်တာအဲ့ဒီလုပ်ငန်းအောင်မြင်တာတွေကိုဖျားရှေ့လို့ထင်တယ်မဟုတ်ဘူးလုပ်ငန်းအောင်မြင်တာတွေကလူလူချင်းရဲ့ရှေ့မှာပဲရှိသေးတယ်ဖျားသခင်ရှေ့မှာအောင်မြင်တယ်ဆိုတာသင်ရဲ့နေ့စဉ်အသက်တာနဲ့ဆိုင်တယ်အာမင်နေ့စဉ်သင်အသက်တာထဲမှာဖျားစကားအောင်မြင်နေမှအဲ့ဒါဖျားရှေ့မှာအောင်မြင်တော်သူဖြစ်တယ်အာမင်အဲ့တော့ဖျားရှေ့ရှိတယ်လို့လူရှေ့လည်းရှိတယ်အဲ့နှစ်ပိုင်းရှိတယ်ဒေါင်လိုက်နဲ့အလျားလိုက်အဲ့ဘယ်လန့်ညီဖို့လိုတာအဲ့ဘယ်လန့်ညီဖို့လိုတာတဖက်ဖက်ကိုဆွန်းလို့ဆောင်းလို့မရအဲ့တော့ကောင်းပြီယုံကြည်သူကလုံးသမျှမှာကြောက်စိတ်နဲ့လုံးရမှာလားချစ်စိတ်နဲ့လုံးရမှာအဲ့တော့အလူငွေထည့်ရင်အစေခံရင်ချမ်းသာဖတ်ရင်စူတောင်းရင်ဟုတ်တယ်သင်လုံးသမျှမှာဖရားကိုချစ်သောစိတ်နဲ့လုံးဆောင်တတ်သောသူဖြစ်ရမယ်အာမင်ကြောက်လို့လုံးနေတာမျိုးဖျားကောင်းလာတဲ့ရင်လေကြောက်လို့တက်တာမဖြစ်အောင်နော်တစုံတယောက်ကိုကြောက်လို့တက်တာမဖြစ်ရဘူးကောင်းကြီးမခံစားရမှာကြောက်လို့တက်နေတာမဖြစ်ရဘူးဖျားကိုချစ်သောစိတ်နဲ့တင်လာတာဖြစ်ရမယ်အာမင်ဒီလိုပြောတဲ့ကျမ်းစာအဲဆိုကျွန်တော်တိုင်ပြီးမွေသည်မိမိပရိယေအားဖြင့်ဧဝကိုလှည့်စားတဲ့ကဲ့သို့တင်တို့သည်စိတ်ဆွေးမြေ့ယွယွင်း၍ခရစ်တော်ကိုအကျွင်းမဲ့ချစ်သောစိတ်ပြောင်းမည်ဟု
စိုးရိမ်ခြင်းရှိ၏အဲ့တော့ရှင်ဘောလူကကျွန်တော်တို့တွေတဲ့မင်းတို့ယုံကြည်သူတွေတဲ့ခရစ်တော်ကိုအကျွင်းမဲ့ချစ်တဲ့စိတ်ပြောက်မှငါစိုးရိမ်တယ်လို့ပြောတယ်။ဘာစိတ်ပြောက်မှစိုးရိမ်လဲခရစ်တော်ကိုအကျွင်းမဲ့ချစ်သောစိတ်ဘာပြောက်မှစိုးရိမ်လဲခရစ်တော်ကိုအကျွင်းမဲ့ချစ်သောစိတ်ပြောက်မှစိုးရိမ်မင်းတို့ရထားတဲ့ကယ်တင်ခြင်းပြန်ဆုံးရှုံးသွားမှငါစိုးရိမ်တယ်ပြောလားမပြောဘူးဆုံးမှမဆုံးနိုင်လားမင်းတို့ရထားတဲ့ထာဝရအသက်ပျောက်သွားမှစိုးရိမ်တယ်လို့ပြောလားမပြောဘူးပျောက်မှမပျောက်နိုင်လားအဲဘာတော့စိုးရိမ်လဲအဲဖယားကိုချင်းမဲ့ချစ်တဲ့စိတ်တဲ့ကြာလာမှနော်တဲ့ပျောက်သွားမှတော့ဘာဖြစ်လဲစိုးရိမ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့အထဲကဖယားကိုချစ်တဲ့စိတ်ကအတက်အကျရှိတယ်ကြာသွားနိုင်တယ်ဟုတ်ပြီနော်ကောင်းပြီဗျာဒိတ်ချမ်းကိုကြည့်ရအောင်ဗျာဒိတ်ချမ်းခန်းကြီး2ခန်းကြီးတစ်ကနေစဖောက်အဲ့ဒီဂျန်ခန်းကြီးနှစ ရပြီအာမင်အဲ့တော့ကျမ်းစာအစမှာအေဖက်မြို့၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေး၍မှာလိုက်လို့အဲ့တော့ဒီစာဆောင်ကဘယ်ကိုရေးနေတာလဲအေဖက်အသင်းတော်ကိုရေးနေတယ်အေဖက်မြို့မှာရှိတဲ့အသင်းတော်ကိုရေးတာဒါပေမဲ့အဆုံးကိုရောက်တဲ့အခါကျတော့ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမြည်သည်ကကြားပါစေအဆုံးရောက်တဲ့အခါကျတော့ဝိညာဉ်တော်သည်အသင်းတော်တို့အားလို့ပြောတယ်။အဲ့ဒါကအသင်းတော်တိုင်းကိုရည်ရွယ်ပြီးပြောတာဖြစ်တယ်အာမင်။အဲ့တော့ဆဆချင်းမှာတော့ဒီအေဖက်အသင်းတော်ကိုရေးထားတယ်လို့ယူဆရပါမယ်။အဆုံးကိုရောက်လာတဲ့အခါအသင်းတော်တိုင်းကိုပြောနေတဲ့ဆိုသဘောဖြစ်လာတယ်။နောက်ဆုံးနားရှိတော်သူမြည်သည်ကကြားပါစေဆိုတာကယုံကြည်သူတိုင်းကိုရည်ရွယ်တဲ့သဘောဖြစ်သွားတယ်အာမင်။အဲ့တော့စပြီးတော့ရေးလာတဲ့အခါအဲ့ဒီအသင်းတော်ကချီးမွမ်းစရာအကြောင်းတွေသူတို့ရဲ့လှုပ်ဆောင်ချက်တွေကိုတွေ့ရတယ်။ဒါပေမဲ့မင်းတို့မှာအပြစ်ပြောစရာတစ်ခုပဲရှိတယ်တဲ့အပြစ်တင်စရာတစ်ခုပဲရှိတယ်တဲ့။ဘာယော့သွားပြီလဲ။ရှေးဦးမြစ်တာယော့သွားပြီ။အဲ့တော့လှုပ်တော့လှုပ်နေလား။လှုပ်တော့လှုပ်နေလား။ဒါပေမဲ့အထဲမှာဘာပြောင်းနေပြီလဲ။ချစ်တဲ့စိတ်ပြောင်းနေ။လှုပ်နေလား။လုံးနေလားလုံးနေတယ်ဒါပေမဲ့ဘာပြောင်းနေပြီလဲချစ်တဲ့စိတ်ပြောင်းနေဟုတ်ပြီနော်အဲတော့မင်းတို့မှာတဲ့အပြစ်ပြောစရာတော့မရှိဘူးတစ်ခုပဲရှိတယ်တဲ့ဘာမပါဘူးလဲချစ်ချင်းမြစ်တာမပါကျွန်တော်တို့ဘဝမှာကျွန်တော်တို့ဘဝမှာစဉ်းစားမချစ်တော့လဲအောက်ငါနန်းဆိုတဲ့စကားကိုကြားဘူးတယ်ဟုတ်အဲ့တော့မလုတ်ချင်မဲနဲ့လုတ်လိုက်ရတဲ့ကိစ္စတွေအဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုပြောလဲမချစ်တော့လဲအေးဘောကမတနိုင်ဘူးလေမချစ်တော့လေအောက်ကနန်းပေါ့အဲ့လိုမျိုးလှုပ်ရတဲ့အချိန်တွေဘဝမှာမရှိဘူးလားရှိ
ရှိတယ်ခံစားချက်ကောင်းလားကောင်းလားကောင်းဥမာကျွန်တော်ရဲ့သင်တန်းကျောင်းဟာနော်ကျွန်တော်ထောက်ချက်မှာမြန်မာလူငယ်ပြုစုပြုထောင်ရေးသာသနာဒီမှုရေးဆွေးဆွဲလူငယ်တွေပြုထောင်ပြီးတဲ့သင်တန်းကျောင်းနော်မြန်မာပြည်မှာကြားဥမာဘောအရင်တော့ဟိုကျက်စုပင်ကနေပြီးတော့ဒီဇယ်ထုတ်တာလေကဘာမှာတနိုင်ငံပဲရှိတယ်ကဘာမှာနိုဘယ်ဆုတောင်ပေးတော့မလို့ဒါတီတီလေးကတ်လွဲသွားတာဆိုတော့ကျက်စုပင်စိုက်တဲ့ခစ်ရှိနော်ဒီဇယ်ဘာမှဘာဒီဇယ်မှမရဘူးဘာလို့ဒီဇယ်လဲရှောက်ပြီးတော့ဆိုတော့ကျက်စုပင်စိုက်ရတဲ့အခါမှာအဲ့ဒီကျက်စုပင်စိုက်ဖို့အတွက်ကျွန်တော်တို့သင်တန်းကျောင်းကရက်ွက်ကိုအလှငွေထည့်ရတယ်သူကအဲ့လိုအလှငွေထည့်ရမယ်လို့မပြောဘဲနဲ့အရင်ဆုံးရက်ွက်မှာဘာချိန်ညာလဲဆိုတော့အဲ့ဇင်းတိုင်လို့မရတော့ဘူးဆိုတော့ဟာကျွန်တော်ကျောင်းကကျောင်းသားတွေအဲ့ဇင်းနဲ့နေတာလေအဲ့ဇင်းတိုင်လို့မရဘူးဆိုဒီကျောင်းသားတွေဘယ်လိုလုပ်မလဲဒုက္ခဖြစ်ပြီးဟာဘယ်လိုဖြစ်တယ်လဲဘာညာမေးပါအောင်ဘာညာဆိုတော့မှအဲ့ဇင်းဆက်တိုင်ဖို့ရန်အတွက်အဲ့ကျက်စုပင်စိုက်မဲ့ကိစ္စမှာကျွန်တော်တို့က၅သိန်းအလှငွေထည့်ရမယ်။အဲ့ကြောင့်မို့ကိုယ်လေပင်းညင်နေမှန်းသိရောရော။ဆိုဟာပြဿနာပဲ။အဲ့နဲ့ညှိနှိုင်းပါညာညှိနှိုင်းနေ၅သိန်းတော့မပေးရဘူးဒါပေမဲ့ပေးတော့ပေးလိုက်။သိန်းကနန်းတော့ပေးလိုက်။အဲ့လိုမှမပေးရင်အဲ့စင်းတိုင်လို့မရရင်ဒီကျောင်းကအဲ့တော့ပေးလို့ပေးချင်လို့တော့မလိုလိုက်လေ။ဒါပေးပါကွာမချစ်တော့လဲအောင်ငန်းနန်းပေါ့လေ။ရံပုံးငွေပြီးလဲရက်ွက်ရံပုံးငွေပြီးလဲအဲ့တော့ကျွန်တော်ဆူတောင်းပေးရတဲ့ရက်ွက်လူကြီးမပြုတ်ပါမိအကြောင်းတို့တော့နောက်တစ်ယောက်လာအစ်စ်ကနေစပေးရမှာလေဒီတစ်ယောက်ကပေးလဲစပြင်းနေတယ်ဆိုတော့တော်တော်ပေးထားပြီဆိုတော့တော်တော်စင်ပြေနေပြီအဲဒီတစ်ယောက်ဆက်လက်တီမြဲပါမိအကြောင်းလဲဆူတောင်းပေးရကဲကောင်းပြီအဲ့တော့အဲ့လိုမချစ်တော့ပဲလဲအောင်ငါနန်းလှုပ်လဲရတဲ့ကိစ္စတွေအရသာရှိလားရှိလားရှိပေးတော့ပေးလိုက်လားပေးလိုက်အဲလိုလိုချင်းချင်းစိတ်ပါလက်ပါချစ်ချင်းမြတာနဲ့ပေးလိုက်တာလားလို့မေးရင်မဟုတ်ရလားရှိလားရှိလားအေးအဲ့ဒီအတိုင်းပဲဖယားမချစ်တော့လဲအောင်ငါနန်းနေမလို့ချင်းတင်းအစေခံရင်ဖယားကိုချစ်ပြီးအစေခံနေတာလို့ချင်းလေချေချေနတ်နတ်နဲ့ချစ်ပြီးလုပ်နေတာဖယားကလို့ချင်းလေအာမင်ကျမ်းစာဖတ်ရင်ချစ်ပြီးတော့ချေချေနတ်နတ်ဖတ်နေတာဖယားကလို့ချင်းလေအလုံးဝပါဝင်ဖယောက်ချစ်တဲ့စိတ်နဲ့ပါဝင်လာလို့ချင်းတယ်မတတ်တာလို့လာလို့နေရကြောက်ကြောက်နဲ့လို့အဲ့ဒါမျိုးတွေဖယားမလို့ချင်းဘူးတင့်အထဲကချစ်သောစိတ်နဲ့လို့တာကိုဖယားလို့ချင်းတယ်အာမင်ပြောမယ်ပြောမယ်လောကကြီးမှာတင်လုံနေတဲ့အရာတွေထက်တင့်အထဲကမှန်ဖို့အရေးကြီးတယ်အလုံးမှန်ဖို့ထဲနှလုံးသားမှန်ဖို့ပို့ပြီးအရေးကြီးတယ်အာမင်ရှင်လူက21ကိုကြည့်ရှင်လူကခရဝင်ခန်းကြီး21အငယ်1ကနေတွေ့ပါလားဟုတ်ပြီဖတ်ကြည့်အောင်ဘုံတော်ကကိုရောဒီညာကြီးရဲ့ရေအပ်တော်သူတို့ဒီညာအားကိုဘာနာတိုက်တဲ့သူဒီသားကြီးကိုမြင်တော်မူစေရတော်မို့သူပါတယောက်ကြီးရဲ့ဒီဒီဒီမှာနာပြာကုညာတဲ့သူမြင်တော်မူနာမည်ဆိုကြီးကကိုစေရတော်မို့သူပါကြီးသာတော်တော်လူတဲ့အားရဲ့အဲဒီမှာတထေးနဲ့မုတ်ဆိုးမှနှစ်ယောက်အလူငွေလာထဲ့တာတထေးကအများကြီးထဲ့တယ်မုတ်ဆိုးမှဒင်းကနှစ်ပြားပဲထဲ့တယ်ငွေအရေအတွက်နဲ့ချီရင်ဘသူထဲ့တာပိုများလဲတထေးထဲ့တာပိုများလဲဒါပေမဲ့ဖယားကဘသူကိုပဲချီမွမ်းလဲဘသူပဲချီမွမ်းလဲမုတ်ဆိုးမှကိုချီမွမ်းလဲအဲ့တော့မုတ်ဆိုးမှအများကြီးထဲ့တာလားနည်းနည်းပဲထဲ့တာလားနည်းနည်းပဲထဲ့တာဖယားကဘသူကိုချီမွမ်းလဲအဲ့တော့ခင်ဗျားလည်းအများကြီးရှောက်မထင်နဲ့ဖယားဘယ်သူ့ကိုချီးမွမ်းလဲဟုတ်တယ်နည်းနည်းပဲထဲ့တယ်မဟုတ်ဆိုအများကြီးမထင်နဲ့နော်ဖယားကနည်းနည်းထဲ့တာဒါကအလှငွေအကြောင်းပြောတာမဟုတ်ဘူးဖယားသခင်ရှေ့မှာအလုံးမှန်တဲ့လူနဲ့နှလုံးသားမှန်တဲ့လူအားလည်းပါလဲအလုံးမှန်တဲ့လူနဲ့နှလုံးသားမှန်တဲ့လူဖယားကနှလုံးသားမှန်သောသူကိုချီးမွမ်းတယ်အာမင်တင်လုံနေတာမှန်ဖို့ထဲတင့်ရဲ့အတွင်းနှလုံးသားသဘောမှန်ဖို့ပို့ပြီးအရေး
ရှိတယ်။အဲ့တော့ဖျားချောင်းတဲ့ကိုရောက်နေတယ်။ဖျားချောင်းရောက်နေတယ်။အလုတ်သဘောအရမှန်သွားပြီ။ဥမာတခါလေကျွန်တော်တို့ဖျားချောင်းတွေမှာဒီလိုရှိတယ်။တချို့လူငယ်တွေဟာသူတို့တွေ့ချင်တဲ့ကောင်မလေးတွေရှိလို့ဖျားချောင်းလာတာ။ဟောဒါမျိုးလေးတွေတချို့ရှိတတ်ပါတယ်လား။ तू တွေ့ချင်တဲ့လူရှိလို့ဘာဖြစ်လဲ။လာတာ။အဲ့တော့တင်းငွေတွေဘယ်ကပြန်လာလဲလို့မေးရင်ဖះချောင်းကပြန်လာသူလဲကျွန်တော်တို့လိုပဲဘယ်ကပြန်လာလဲဒါဆိုရင်အလုတ်ရမှန်လားမှန်လားဒါပေမဲ့ तू ကဖះရှိခိုးဖို့လာလားမှုံဖို့လာလား तू ကမရတော့ဆရာကြီးသားလေးကအခုဖះချောင်းတအားမှန်နေတာတဲ့မှန်နေတာမဟုတ်မှုံနေတာအဲ့တော့ကောင်းပြီအလုတ်သဘောနဲ့ကြည့်ရင် तू ကအလုတ်မှန်လားမှန်လားဒါပေမဲ့သူ့ရဲ့အတွင်းသဘောမှန်လားမှန်လားမမှန်ဘူးဒါကြောင့်အလုံးမှန်ဖို့တည်းဘာမှန်ဖို့အရေးကြီးလဲဟုတ်တယ်အတွင်းသဘောနှလုံးသားမှန်ဖို့အရေးကြီးတယ်အာမင်အဲ့တော့သင်လုံးသမီးမှာကြောက်စိတ်နဲ့လုတာဖရာမလိုချင်ဘူးဘာစိတ်နဲ့လဲအဲ့တော့သင်ရဲ့ပေးလူချင်းကဖရာကိုချစ်သောစိတ်နဲ့ပေးလူချင်းဖြစ်ရမယ်အာမင်သင်ရဲ့အစေခံခြင်းကဖရာကိုချစ်တဲ့စိတ်နဲ့အစေခံခြင်းဖြစ်ရမယ်အာမင်တဲ့ဖယားစကားနားထောင်ခြင်းကဖယားကိုချစ်တဲ့စိတ်နဲ့နားထောင်ခြင်းဖြစ်ရမယ်အာမင်တင်းရဲ့ကျမ်းစာဖတ်ခြင်းကဖယားကိုချစ်တဲ့စိတ်နဲ့ဖတ်နေခြင်းဖြစ်ရမယ်အာမင်လုံးသမီးမှာဘာစိတ်နဲ့လုပ်အောင်လဲလုံးသမီးကဘာစိတ်နဲ့လုပ်အောင်လဲအဲ့ချစ်တဲ့စိတ်မပါဘဲနဲ့လုပ်ရင်အဲ့ဒီလုံနေတာတွေအားလုံးဖယားရှိမှဘာမှအဓိပ္ပာယ်မရှိဘူးခုနအေးဖက်အတင်းတော့အချီးကျဲလုပ်လားလုပ်လားဟုတ်တယ်ဒါပေမဲ့ဘာမှမပါဘူးလဲဘာမှမပါဘူးလဲဖះအရာတွေမလို့ခြင်းဘူးချစ်တဲ့စိတ်နဲ့လှုပ်တာလို့ခြင်းတေးသေးလေးပဲဖြစ်ဖြစ်အကြီးပဲဖြစ်ဖြစ်ဖះကိုချစ်သောစိတ်နဲ့လှုပ်နေတဲ့အရာကိုဖះလှုပ်ခြင်းနဲ့အာမင်ကိုချစ်တဲ့သူဆိုရင်ပေးရတာလွယ်လားလွယ်လားလွယ်တယ်အထူးသဖြင့်ယောက်ျားလေးတွေပေါ့ဟုတ်ပါအမေစီပတ်စံပို့တာခင်ခဲ့တာရည်စားပြောရင်ပါသွားတာကိုကိုချစ်တဲ့လူဆိုပေးရလွယ်လားလွယ်တယ်ဒါပါပဲဖះကိုချစ်တက်လာတဲ့လူကဖះအတွက်ပေးရတာလွယ်လာတယ်မချစ်တက်သေးရင်တော့ပေးရတာဖြစ်တယ်ချစ်တယ်ဆိုပေးရတာလွယ်လွယ်လေးကျွန်တော်သမီးကြီးရှစ်တန်းအခုတော့ပွဲရသွားပြီရှစ်တန်းနှစ်ရှစ်တန်းတော့ကចောင်းသွားကန်ဒီကျွန်တော်မေးတယ်သမီးចောင်းသွားတော့မလားသွားတော့မယ်ပပမမကမဘိုးပေးပြီလားပြီးတော့ပေးတယ်ဒီတော့ပေးတယ်ဆိုတာရတာကိုသိမချင်တတ်လို့လေဟာအဲကျွန်တော်ဟုတ်လားမမကဘယ်တော့ပေးလဲ500တယ်ပေးတာကျွန်တော်ကကလေးကိုစိတ်ချင်တတ်အောင်ဆိုတော့အိုးငါသမီးကကျေးဇူးတော်ကျန်းရှစ်တန်းမှာ500အောင်ရပပရှစ်တန်းတော့မဆို5ချက်ပေးရငါသမီးကအစ100တအောင်ရတယ်ကွာအဲဒီလိုပြောပေးတယ်ပပရှစ်တန်းတော့လက်ဖိတ်တစ်ခွက်ဘယ်တော့လဲဟာကျွန်တော်ကျွတ်သွားငါတို့တော့ပြား60ဟာလို့ပပ5ချက်ဆို6ခွက်လောက်တောက်လို့ရတယ်ဘယ်ဟုတ်မလဲဒူးရလဲတောက်လို့ရသေးတယ်ဒူးရတစ်လိပ်ပြား20တစ်ချက်ဘုံ5လိပ်ဟောလက်ဖက်နဲ့ဒူးရနဲ့ဒူးနံပြီးတောက်လို့ရတငယ်ချင်းမှခေါ်တိုက်လို့ရသမီးတို့ကလက်ဖက်တစ်ခွက်200လေးတဲ့500ဆိုတော့2ခွက်ခွဲပဲရတယ်ဟောဒါနဲ့ okay ကောင်းပြီရောနောက်1000ယူသွားပေးလို့လွယ်လားလွယ်လားကျွန်တော်ပေးလို့လွယ်လားလွယ်တယ်လေကိုချစ်တဲ့သမီးဆိုတော့ပေးလို့လွယ်တယ်လေတကယ်တမ်းပြောရင်အိမ်နဲ့ကြောင်းနဲ့5မိနစ်လမ်းလျှောက်ရင်ရောက်တယ်အိမ်မှာလဲအဝစားဘူးနဲ့လဲသေသေးတယ်မဟုတ်ဘူးမလို့ဘူးနော်မဟုတ်ဘူးမလို့ဘူး900ဆိုတာအနက်လုံလောက်တယ်12နာရီကနေ5နာရီတက်တာလေအဲ12နာရီမတော့ခင်အိမ်မှာအကုန်စားတာလေပြီးတော့ဘူးနဲ့လဲထည့်ဝါးသေးတာလေပြောရင်တပြားမှတော့မလို့ဘူးအဲ900ရတာမချိနဲ့ဘူးတဲ့1000ထပ်ပေးတယ်ပေးဖို့လွယ်လားလွယ်လားဘာကြောင့်လဲချစ်လို့အဲ့တော့ချစ်တဲ့စိတ်ကပေးဖို့လဲလွယ်လားလွယ်တယ်အဲ့တော့သင်အသက်တာထဲမှာဖះကိုချစ်တော်သူဖြစ်ဖို့ပဲအရေးကြီးတယ်အာမင်ချစ်တဲ့လူတွေဘာလို့တက်လာလဲချစ်တဲ့လူတွေဘာလို့တက်လာလဲပေးတက်လာတယ်ကဘာကြီးပေါ်မှာကျွန်တော်တို့ဟာတထေးတွေကတော့အကြီးအကျယ်လှူမယ်လို့စဉ်းစားတတ်တယ်တကယ်တော့ကဘာကြီးပေါ်မှာပေးလှူတဲ့လူတွေကဖះကိုချစ်တော်သူတွေဖြစ်တယ်။ပိုက်ဆံရှိတိုင်းမလှူတတ်ဘူး။သူကသူကစီကုတ်နေတာ။ကျွန်တော်တထေးတယောက်နဲ့ပေါင်းမှုတယ်။က
ကိုပဲအမြင်နဲ့လဖဲ့ဘူးရှင်ရဘာဖြစ်လို့လဲဆိုတော့နှစ်ယောက်တူတူသွားရင်လေသူကအဲ့အင်းစင်နေထွက်လာပြီးတော့ကျွန်တော်ခေါ်ကြမှာကားနဲ့ဝင်ခေါ်မြူတဲ့ကိုကျွန်တော်သူ့ကားဂျုံနဲ့လိုက်သွားသူကတကယ်ချမ်းသာတဲ့တထေးကွာအဲ့တော့သူကသူ့ကိုယ်သူ confidence အပြည့်ရှိတဲ့အတွေ့သူ့ကိုယ်သူစိတ်ချမှုအပြည့်ရှိတဲ့အတွေ့သူကအဲ့ထဲမှာဘတော်မှပတ်စံမထည့်လာဘူးကျွန်တော်ကတော့သူ့လိုတထေးမဟုတ်တဲ့အတွေ့ကိုယ့်ကိုယ်ကိုစိတ်ချမှုကမရှိဘူးရောက်တဲ့နေရာမှာအကယ်ပတ်စံလို့ဟေ့ငါ့ကိုဘလောက်ပေးစမ်းပါလို့ကျွန်တော်ကလိုက်ယူလို့မရဘူးသူကတော့ဘယ်နေရာရောက်ရောက် तू อ่ะဟေးငါ့ကိုပတ်စံပေးဆိုလူတွေကပေးတယ်သူတထေးဆိုတော့လေပြီးတော့သူပတ်စံမထည့်လာလို့ရတယ်ကျွန်တော်ကတော့မရတော့ပတ်စံထည့်လာတယ်အဲ့တော့လပိတ်ဆိုင်ထိုင်ရင် तू อ่ะပတ်စံမပါဘူးကျွန်တော်အမြဲတမ်းပါတယ်တကူဆိုင်ရင် तू อ่ะပတ်စံမပါဘူးကျွန်တော်အမြဲတမ်းပါတော့အမြဲတမ်းကျွန်တော်ကပဲကျူရတယ်လူတွေထင်တာတော့တထေးနဲ့သွားတယ်တထေးနဲ့သွားကိုကြီးပဲရှင်းနေရကြာတော့တော့ကားကြုံဝင်ခေါ်မခေါ်နဲ့တော့သူကကူသွားဆိုတော့လူတွေကကြောတထေးနဲ့သွားရင်တထေးကကျွေးနေတယ်လို့ထင်တာကိုကကျွေးနေရအဲ့တော့လူတွေကတထေးတွေကလူမယ်လို့စဉ်းစားတချို့ကလူတွေဆရာတဲ့ဆူတောင်းပေးပါတဲ့ကျွန်တော်တို့လုပ်ငန်းအောင်မြင်အကြီးကျယ်လှူမှာပါတဲ့အခုကမအောင်မြင်သေးလို့ပါအခုရှိနေတာလေးကိုမပေးတိုင်းအများကြီးရရင်လည်းမပေးတတ်ဘူးအခုရှိနေတဲ့အချိန်မှာမပေးတတ်တဲ့လူကအများကြီးရရင်လည်းမပေးတတ်ဘူးပေးတတ်တဲ့လူဆိုတာမရှိတဲ့အထဲမှာလည်းပေးတတ်တယ်မရှိတဲ့အထဲမှာပေးတတ်မှာတော့အများကြီးရှိတဲ့လူကပိုပြီးပေးတတ်တာပေါ့ဟာလေလုယာအာမင်ဒါကြောင့်ပေးလူချင်းဟာဖယားကိုချစ်တဲ့စိတ်နဲ့ပေးလူချင်းဖြစ်ရမယ်အာမင်ကျွန်တော်တို့ချစ်တဲ့လူတွေကဥပမာခင်ဗျားတို့ဒီမှာအဝေးမှာရောက်နေတဲ့အခါကျဝေးရမိသားစုတွေကဟာလာမိဘတွေဆွေမျိုးညီကောင်တော်တွေကစာရိုက်ရေးပြီးတော့ရောက်လာရင်ရှင်းတော့အီးမေးလ်တို့ဘာလို့ဒီလိုဖုန်းတွေမရှိတဲ့အချိန်မှာဟာလာလူဂျုံနဲ့တို့ဘာလို့စာရောက်လာရင်အဲ့ဒီစာလေးတွေကဖတ်ရတာတအားအရတာရှိအဲ့ဒါကိုယ့်ကိုချစ်တဲ့လူတွေကရေးလိုက်တဲ့စာတခါကျွန်တော်မလေးရှားမှာရောက်နေတဲ့အချိန်မှာအိမ်ကနေပြီးတော့လူဂျုံရှိလို့ကျွန်တော်တဲတဲ့အိမ်ကဟာကျွန်တော်ရက်ွက်ထဲရပဲကလေးမလေးလာမယ်ကျွန်တော်အိမ်မှာခဏတည်းနေကြအိမ်ကနေကျွန်တော်စာရေးပြီးတော့ပြေးလိုက်ကျွန်တော်သမီးထွေးဆုံးကလည်းကျောင်းဆက်တဲ့ခါသာသူငယ်တန်းလောက်ဆို3 5ကျောင်းရေးရတော့ပပသမီးသတိရတဲ့ဆူတောင်းပေးတယ်နေကောင်းရင်လားမြန်မြန်ပြန်လာတော့အောက်ကဆိုင်ချေပွင့်သွားတဲ့မီဆိုသူပါညာထိုးပြီးတော့လာစာပို့လိုက်ဒါလေးပဲ5 6ကျောင်းပဲခဲတံလေးနဲ့ရေးပေးလိုက်တာကျွန်တော်စီရောက်လာအာကျွန်တော်ဇနီးကလည်းစာရေးလိုက်တယ်ကျွန်တော်ဇနီးရေးတဲ့စာတော့ဆရာဝန်စင်းကျွန်းလို့ပဲမနေ့စောစောခေါင်းလောင်းရင်မချိုးနဲ့ကျမ EQ site မနေ့အနီတော်လေးလေအစိမ်းဆောင်ချမ်းလေးဟောတာဆိုတော့ဆရာဝန်စင်းကျွန်းလို့ပြောပြီးတော့အဆုံးသတ်မှာသူအမှုတော်မျက်နှိုက်လို့ရေးတယ်အမှုတော်မျက်နှိုက်နော်ဟဲလင်ဆိုပြီးဆိုင်သူကျွန်တော်အိမ်ပြန်လို့ပြောမိမမင်းကငါစီကိုရေးတဲ့စာအသင်းချုပ်အစီရင်ခံစာလို့ဖြစ်နေတယ်ဟုတ်တကယ်တော့ယောက်ျားစီကိုစာရေးတာအလွမ်းများစွာဖြစ်နေတာဒါမျိုးချရမှာတော့အခုကအမှုတော်မျက်နှိုက်ဆိုမင်းအစီရင်ခံစာတင်တယ်လို့ဖြစ်နေတယ်အဲ့ဒါစာနှစ်ဆောင်ရောက်လာကျွန်တော်ဘောင်းမီရေးထဲမှာထည့်တာအဲ့အိမ်မှာညဘက်ဖယားဝတ်ပြုလို့ဘာညာပြီးသွားပြီဆိုတော့မှအခန်းထဲဝင်ပြီးတော့ဂရင်မမလှဲပြီးတဲ့ခါကျတော့ကျွန်တော်ထုတ်ဖတ်တာညစဉ်ခွန်ဟာစားတော့ညစဉ်ခွန်ဟာခဏခဏဖတ်တယ်ဖတ်တိုင်းကျွန်တော်အတွက်တော့အရသာရှိတယ်ဘာလို့ချစ်တဲ့လူတွေကမလုပ်လိုက်တာလဲရေးလိုက်တဲ့စာဖြစ်တဲ့အတွက်ဖတ်တိုင်းအရသာရှိတယ်သူများကိုပေးဖန်တော့ဆရာဆင်းညွင်ဆရာဆင်းညွင်ဖန်နေတာဆိုတော့သူများတော့ဆင်းညွင်လို့ပဲကျွန်တော်တော့ဖတ်တိုင်းရတာရှိရဆိုတာကိုယ့်ကိုချစ်တဲ့လူကဘာလို့လဲလဲရေးလိုက်တဲ့စာဖြစ်တဲ့အတွက်အဲ့တော့ကိုယ့်ကိုချစ်တဲ့လူကရေးလိုက်တဲ့စာဖတ်လို့ရတာရှိလားရှိလားရှိသင်တို့ချစ်တဲ့ဖခင်ရေးလိုက်တာအာမင်ဖတ်တိုင်းငိုက်လားဖလို့လေဖိုက်ရင်ပြင်းစရာကြီးစကလုံးနေရဒိတ်အောင်ဟာစမွီးတို့ကွီးတို့လည်းမပါဘူးဟဲ့လို့လားဖလို့လေကဲသင်ကိုချစ်တဲ့ဖခင်ရေးလိုက်တာဖတ်တိုင်းပါဖြစ်နေရမလားအရသာရှိရမယ်ဘယ်နှခေါက်ဖတ်ပြီးပြီလဲကြည့်ပြောဒီရလူဘယ်တစ်ခေါက်ဖတ်ပြီးပြီလဲကုံဝါမှာဆုလို့ဖြည်းဖြည်းချင်းဖတ်တယ်အဲ့လိုလားကျွန်တော်ပြောမယ်ကျွန်တော်1989ခုနှစ်မှာမယုံချည်သူဘဝကနေကျွန်တော်ပြောင်းလဲပြောင်းလဲပြီးတော့နှစ်ချင်းခံတဲ့အခါဗတ္တိဇံခံတဲ့အခါ
ဓမ္မဟောင်းမပါသေးဘူးဓမ္မသစ်နဲ့စာလံအဲ့တော့စာအုပ်ကလေးတွေရှိတယ်ဓမ္မသစ်နဲ့စာလံစာအုပ်ကလေးနှစ်ချင်းခံပြီးတဲ့အခါမှာလက်ဆောင်ရတလအတွင်းမှာ6ခေါက်လောက်ဖတ်တယ်ကုန်သွားပြီဓမ္မဟောင်းဖတ်ချင်တာစာအုပ်မရှိဘူးရှိခဏနေတော့အန်တီတယောက်ကအဲ့ဒီခေတ်တုန်းက25ချက်ပေးရတယ်အဲ့ဒီအန်တီကအဲ့တော့လက300ရတာလကထုတ်ပြီးတဲ့အခါမြို့ရဲကျန်းစာတင်မှာဘူးအထူကြီးအဲ့တော့အထူကြီးအဖုံးမဲကြီးသားမှာကျန်းစာအောင်မရှိဘူးဆိုတာသတင်းကြားလို့တဲ့အန်တီဝေလာပြရဆိုပြီးလာပြတယ်အရှမ်းပြောတာတလမန်းချမ်းဖတ်တာအခုထက်ထီကျန်းစာဖတ်တုံးမယ်အခုကတော့ဟိုအင်္ဂလိပ်လိုပေါ့အကုန်လုံးဒီထဲမှာထည့်ထားလို့ရပြီသွားလေရထည့်ထားကြိုက်တဲ့အချိန်ကောက်ဖတ်လို့ရအခုထက်ထီဖတ်တုံးဘတော်မှမယိုးနိုင်ဘူးအာမင်အချိန်ပေါင်းမြောက်များစွာဖတ်ပြီးပြီအချိန်ပေါင်းမြောက်ဖတ်ပြီးပြီဖတ်လို့ယိုးသွားတယ်ဆိုတာဖတ်လို့ယူသွားဆိုမရှိတချို့စာအုပ်တွေက4 5 6ချိန်ဖတ်ပြီးရင်ယူသွားတယ်ကျွန်တော်ဘဝမှာသဘောကျလို့နှစ်သက်လို့အချိန်ချင်းကြည့်တဲ့ရုပ်ရှင်တွေရှိတယ်အချိန်ချင်းဖတ်တဲ့စာအုပ်တွေရှိပါတယ်ရှိတယ်တခြားစာအုပ်တွေလည်းရှိတယ်ဟိုကငငယ်တော့တချို့ရုပ်ရှင်တွေသဘောကျရဆိုရင်6ခေါက်9ခေါက်ကြည့်တယ်ဟိုမှာရိုမီရိုနဲ့ဂျူလီယက်တို့ပါလို့ပေါ့ဟာ9ခေါက်10ခေါက်ကြည့်တယ်အာပရင်ဆက်ဆန်ဖိုတိုဂရာဖာတို့ပေါ့အခေါက်ခေါက်ကြည့်တယ်အိုးငငယ်လေးတွေကနေအခုချိန်ထိကျတော့တတ်တတ်မဲ့မဲ့ကြည်ကြည်နဲ့နဲ့ကြည့်တဲ့ကတ်တုန်းကားတစ်ခုရှိတယ် Jungle Books အဲ့ကတ်တုန်းကအခုထက်ထိကြည့်တယ်သဘောကျလို့အခွေဝဲအရင်တော့နိုင်ငံခြားရော YouTube မှာပဲကြည့်လို့ရတယ်လေနိုင်ငံခြားရော YouTube ကနေအဲ့ကတ်တုန်းကားမှမှန်ကြည့်တယ်အဲ့ကြည့်လို့သဘောကျလို့နော်အဲ့ထဲမှာမှဘတော့မှမယိုးနိုင်တဲ့ဖတ်လို့မယိုးနိုင်တာချမ်းစာအိုးပဲအာမင်အာမင်မှန်မှန်ဖတ်ဘာလို့ဖတ်တိုင်းအရသာရှိတယ်ရှိအခုချစ်တဲ့ဖရားဘာလို့လိုက်တာလဲရှိလေအေးစင်းအနေနဲ့ဖတ်တာမဟုတ်ဘူးနော်အဲ့ဒါတော့တင့်ကိုချစ်တဲ့ဖခင်ရေးလိုက်တယ်စာဖတ်ရင်ဘာဖြစ်ရမလဲအရသာရှိရဖတ်ရင်ဘာဖြစ်ရမလဲအရသာရှိရဖတ်ရင်ငိုက်တာလားဟုတ်လားမဟုတ်ခေကောင်းပြီပြန်ပြောမယ်ဘာလဲဘာလဲဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာဓမ္မသစ်မှာပညာတရားကျေးဇူးတရားပညာတရားကကျေးဇူးတရားအဲ့တော့ယုံကြည်သူကပညာတရားအောင်မှာရှိတာလားကျေးဇူးတရားကိုခံစားရလားအပြစ်ပေါ်ပြခြင်းခံရလားအပြစ်ဖြေရှင်းခြင်းခံရလားစာနဲ့သက်ရှင်လားဖျားပုပ်ကိုနဲ့သက်ရှင်လားဖျားပုပ်ကိုနဲ့သက်ရှင်အဲ့တော့ပညာတရားကလူကကိုယ်တိုင်ရှင်တယ်ကျေးဇူးတရားကိုခံစားတဲ့ယုံကြည်သူကကိုယ်တိုင်ရှင်ကိုယ်တိုင်ရှင်တဲ့လူကကိုယ်တော်ရှင်တဲ့လူကပညာတရားအောက်ကလူကလုံးသမယမှာကျေးဇူးတရားကိုခံစားတဲ့ယုံကြည်သူကလုံးသမယမှာအဲ့တော့ရှင်ဘောလူကကျွန်တော်တို့ဘာစိတ်ပြောက်မှာဆိုရင်လေခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ဘာစိတ်ပြောက်မှာဆိုရင်လေခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ဘာစိတ်ပြောင်းမှာဆိုရင်လေခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမှာဆိုရင်လေအာမင်အဲ့တော့အကျွမ်းမဲ့ချစ်တဲ့စိတ်ဆိုတာအဲ့ဒီဖခင်ကိုချစ်တဲ့ကိစ္စမှာတခြားအကြောင်းအရာတစ်ခုတွဲလို့မရဘူးဥမာကျွန်တော်ကအိမ်အောင်ပြုမယ်အိမ်အောင်ပြုမယ်ဆိုရင်ကျွန်တော်ရဲ့ဇနီးတွေကိုချစ်တဲ့စိတ်နဲ့ပြုတာပဲဖြစ်ရမယ်ဟုတ်ပြီနော်သူယူလိုက်ရင်တော့အမွေလဲရမှာမစိုးဘူးကွာအဲ့ဒါဆိုရင်ချစ်တဲ့စိတ်မှာနောက်ထပ်အကြောင်းအရာတစ်ခုတွဲပြီးပါလာလားဒါဆိုရင်ကျွန်တော်အကျွမ်းမဲ့ချစ်တာမဖြစ်နိုင်ဘူးဟုတ်ပါချစ်တော့ချစ်တယ်ရစရာရှိနေလို့ဆိုရစရာမရှိရင်အဲ့လိုဖြစ်သွားမှာပေါ့အဲ့သဘောပြောတာအကျွမ်းမဲ့ချစ်တဲ့စိတ်ဆိုနောက်တစ်ခုနဲ့တွဲလို့မရဘူးဒါကြောင့်ဖခင်ကိုချစ်တာကောင်းကြီးခံစားခြင်းလို့မဖြစ်ရဘူးအာမင်ဒီနေ့လောကကြီးမှာခရိယန်တွေကဖခင်ကိုချစ်လားချစ်တယ်ဘာလို့ချစ်နေကြလဲလူချင်တာရှိလို့အဲ့လိုမျိုးချစ်နေတာမဖြစ်ရဘူးခုနပြောသလိုကျွန်တော်ကကျွန်တော်အိမ်အောင်ပြုမယ်ကျွန်တော်ရဲ့ဇနီးတွေကိုသူ့ကိုယူလိုက်ရင် तू ကအမွေရမှာမဟုတ်လို့ဘာညာဆိုရင်အဲ့ဒါကျွန်တော်ရဲ့အထဲကသဘောကလုံးဝမမှန်ဘူးဒီမိမကိုချစ်တာမဟုတ်ဘူးလိုချင်တာရှိလို့ဟောဒီပုဂ္ဂိုလ်ချစ်တာမဟုတ်ဘူးသူအမွေရမှာမဟုတ်လို့ तू ရမယ့်အရာကိုမျှော်ကိုးပြီးတော့ယူတာအဲ့ဒါလုံးဝသဘောထားမမှန်ဘူးအဲ့တော့
ဖယားထက်ဖယားစီရဘာရမလဲလို့စဉ်းစားရင်မှားတယ်စကလုံးတစ်ခုရှိတယ်ကောင်းကြီးနဲ့ကောင်းကြီးပေးတော်ဖယားပြောကြည့်ပါနဲ့ပါလဲကောင်းကြီးနဲ့ကောင်းကြီးပေးတော်ဖယားဘယ်ဟာရေးချီလဲဘယ်ဟာရေးချီလဲจำมาจีนเนี่ยจำมาจีนอရှင်เบอธิกะจะเลยจำมาจีนอရှင်เกตินจีนเนี่ยเกตินရှင်เบอเยชิเลยเกตินရှင်แกก้องจีนเนี่ยก้องจีนไปတော့พะยะเบอเยชิเลยก้องจีนไปพะยะだแม้ทีนี้คริสเตียนนี่ด้วยบาปูเยชิเลยพะยะแท้พะยะสีอ่ะบายะไม่เลยเว้ยใส่ဝင်ซาอะห่าล้วยดิก้องจีนนอกกูไล่อ่ะมาล่ะก้องจีนไปเนี่ยพะยะนอกกูไล่อ่ะมาအဲ့ဒီကောင်းကြီးကိုချစ်ရမှာလားကောင်းကြီးပေးတဲ့ဖယားကိုချစ်ရမှာလားကောင်းကြီးပေးတဲ့ဖယားဟုတ်တယ်အဲ့ဒါကြောင့်ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ဆိုတာအဲ့ဒီဖယားကိုချစ်တဲ့ကိစ္စတင့်စည်းပွားရေးနဲ့တွဲလို့မရဘူးတင့်လူမျိုးရေးနဲ့တွဲလို့မရဘူးတင့်ရဲ့နိုင်ငံရေးနဲ့တွဲလို့မရဘူးအဲ့ဒါခရစ်တော်ကိုပဲလုံးလုံးချစ်နေတာဖြစ်ရမယ်အာမင်တစုံတစ်ခုရခြင်းလို့ချစ်နေတာမျိုးမဖြစ်ရဘူးအဲ့ဒါဘာစိတ်လဲခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောကြည့်ပါစိတ်လေခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပါစိတ်လေခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်အဲ့တော့လူကိုစပြီးတော့ဖခင်ဖန်ဆင်းတဲ့အခါဟုတ်ပြီနော်အဲ့ဒီလူနဲ့ဖခင်နှစ်ယောက်ကအတူတူချစ်နေဖို့ဖခင်ရည်ရွယ်တာတခြားကဏ္ဍတွေပါလားပါဘူးပါလားမပါဘူးပါဘူးနော်မကြာခဏကျွန်တော်တို့ဟာစင်မှန်ခြင်းကိုမခွဲတတ်ဘူးဖြစ်တယ်။ဘာမခွဲတတ်ဘူးလဲ။စင်မှန်ခြင်းမခွဲတတ်ဘူး။လောကမြေကြီးမှာအခုသင်အသုံးပြုနေတဲ့ပစ္စည်းတွေမရှိဘူးလား။ရှိတယ်။တယ်လီဖုန်းတွေမရှိဘူးလား။နာယီတွေမရှိဘူးလား။ပိုက်ဆံတွေမရှိဘူးလား။အဝတ်အစားတွေမရှိဘူးလား။မလိုဘူးလား။မလိုဘူးလား။လိုတယ်။သင်လောကမြေကြီးမှာဒါတွေသုံးဖို့လိုလို့ဖျားပေးထားတာ။အာမင်။ဒါနားလေဖို့ရှိတယ်အဲ့ဒါတွေကအစ်စ်မဟုတ်ဘူးဘာမဟုတ်ဘူးလဲအစ်စ်မဟုတ်ဘူးအဲ့ဒါတွေဘာမဟုတ်ဘူးလဲအစ်စ်မဟုတ်ဘူးသဘောတရားလွယ်အောင်ပြောမယ်ကျွန်တော်အခုဒီလိုလာတဲ့အခါကျွန်တော်နဲ့အတူကျွန်တော်ခရီးသွားဖို့အတွက် passport မလိုဘူးလားလိုပါတယ်လိုလားလိုတယ်ကောင်းပြီဇော်သူလင်းဆိုတာ passport လားကျွန်တော်လားလူလား passport လားလူဒါဆိုရင်ကျွန်တော်တစ်ယောက်လုံးလာတာပါဆိုပြီးလေးမြန်စီးလို့ရလားမရဘူးဒါဆိုဒီ password ကြီးပေါ့ password မပိုင်ရလားရလားရဟင်ကျွန်တော်ကိုယ်တိုင်အစ်စ်လာတာလေရလားဖခင်ကောင်တစ်ခုလုံးလိုက်ထောက်ခံပေးရောရလားဒါဆိုဘယ်ဟာအစ်စ်လဲအပါဆိုဘယ်ဟာအစ်စ်လဲပါစဝတ်စစ်စနေတော့တင်းနှဖေးပါစဝတ်ပဲပို့လိုက်တော့လူမလာတော့လွတ်လိုက်ပြီအဲ့တော့ပါစဝတ်မလိုဘူးလားမလိုဘူးလားလိုတယ်လိုတယ်အစ်စ်လားအစ်စ်လားလိုလားလိုတယ်အစ်စ်လားလိုလားလိုတယ်အစ်စ်လားအဲ့ဒီဘောပဲကဲကျွန်တော်ခီးထွက်လာပြီအာအိမ်ရခလေးတွေကပပကိုသတိရလိုက်တာဆိုပြီးပါစဝတ်သတိရလားကျွန်တော်သတိရလားလူတို့ရရတာဗောအဲပတ်စပို့ကြီးရလွမ်းလိုက်တာအဲ့လိုမဟုတ်ဘူးနော်ကဲကောင်းပြီကျွန်တော်အိမ်ပြန်သွားပတ်စပို့ပြောက်သွားတယ်အိမ်ဝင်ခံနီးပတ်စပို့ပြဖို့လို့လားဟုတ်လားတကားခေါတောင်းပတ်စပို့ပြဟာမေးပြောက်သွားတယ်လို့လားဒါဆိုရင်ကျွန်တော်တို့မိသားစုတွေဂျားထဲမှာပတ်စပို့လို့လားလို့လားအဲ့ဒီလို့ပဲလောကမြေကြီးမှာတင်သုံးဖို့လို့လို့ဖျားပေးထားတဲ့ဟာတွေရှိတယ်ဒါပေမဲ့ဖယားသခင်ရှေ့ကြရင်အဲ့ဒါတွေမလို့ကိုရောကျွန်တော်စုထားတဲ့ bank account မလို့ကိုရောဒီမှာကျွန်တော်ဝယ်ထားတဲ့ motor car အဲ့ဒါမလို့ကိုရောကျွန်တော်စုဆောင်ထားတာတွေအဲ့ဒါတွေတခုမှမလို့မိသားစုချင်းအဖေနဲ့သားပြန်တွေ့တဲ့အခါအဲ့ဒါတွေမလို့အခုလောလောဆယ်မြေကြီးမှာသင်အသုံးလိုတဲ့အတွက်သုံးဖို့ဖယားပေးထားလားပေးထားလားပေးထားတယ်ဒါပေမဲ့အဲ့ဒါတွေကစစ်မှန်ခြင်းမဟုတ်ဘူးဆိုတာသင်သိဖို့လိုတယ်တင်သုံးဖို့လို့လို့ဖရာပေးထားလားပေးထားလားပေးထားတယ်ဒါပေမဲ့အဲ့ဓာရီအတွေ့အင်အချိန်ကုန်မို့မဟုတ်ဘူးအဲ့ဓာရီရလို့ဖရာကိုချစ်နေတာမျိုးမဖြစ်ရဘူးအဲ့ဓာရီလိုချင်လို့ဖရာစကားနားထောင်နေတာမဖြစ်ရဘူး
သင်ဖျားကိုအကျွမ်းမဲ့ချစ်တော်သူဖြစ်ရမယ်အာမင်အဲ့တော့ရှင်ဘောလုကဗာစိတ်ပြောင်းမှာဆိုရင်လေခရစ်တော်ကိုအကျွမ်းမဲ့ချစ်တော်စိတ်ဗာစိတ်ပြောင်းမှာဆိုရင်လေခရစ်တော်ကိုအကျွမ်းမဲ့ချစ်တော်စိတ်ဒါဆိုရင်သင်ချမ်းသာဖတ်ရင်ဖျားကြောင်တက်ရင်ဖျားစကားနားထောင်ရင်ဖျားအတွက်ပေးလူရင်ဖျားအတွက်စေခံရင်ဟုတ်တယ်လှုပ်သမျှမှာဖះကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်တော်သူဖြစ်ရမယ်အာမင်အာမင်ကဲကောင်းပြီပြန်ပြောဗာနဲ့ဗာလဲဓမ္မဟောင်းကခရစ်တော်ဓမ္မသစ်ကဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာပညာတရားကဓမ္မသစ်မှာယေရှုတရားကအဲယုံကြည်သူကပညာတရားအောင်မှရှိလားယေရှုတရားကိုခံစားလားအပြစ်ပေါ်ပြခြင်းခံရလားအပြစ်ဖြစ်ရှင်းခြင်းခံရလားစာနဲ့အသက်ရှင်လာလားဖျားပုပ်ကိုနဲ့အသက်ရှင်လာလားပြည့်ညက်တရားအောက်ကလူကကိုယ်တိုင်ရှင်ယေရှုတရားကိုခံစားတဲ့ယုံကြည်သူကကိုယ်တိုင်ရှင်တဲ့လူကကိုယ်တိုင်ကိုယ်တော်ရှင်တဲ့လူကရှင်တဲ့အမွေလျော်ပြည့်ညက်တရားအောက်ကလူကလုံးသမျှမှာယေရှုတရားကိုခံစားတဲ့ယုံကြည်သူကလုံးသမျှမှာနောက်ကတော့ဒီရောက်စီတိုင်းဝိညာဉ်ရေးရအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။